မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ KGK2 Channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီကနေ့မှတင်ဆက်ပေးမယ့်စိတ်ဝင်စားဖို့ရကောင်းတဲ့လေဝဆန်ရဝတ္ထုဇာတ်လမ်းကတော့ဇာယေးဆရာမင်းသိန်းခရေးသားထားတဲ့ရေမျောကန်းတဲ့အောင်ပါတဲ့ဆိုတဲ့ဝတ္ထုဇာတ်လမ်းလေးကိုအစအဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဝတ္ထုဇာတ်လမ်းလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့ Channel လေးကိုအရင်ဦးဆုံး Like and Subscribe လေးလုပ်ထားပေးပါဦးဘီနာက Notify Bell လေးကိုလည်းနှိပ်ပေးထားပါအောင်ခင်ဗျာတစ်ချိန်လုံးကဘိမ်းမြူကနေရန်ကုန်မြို့ကိုပြေးဆွဲတဲ့ဆက်လီအမြောင်များရှိနေတဲ့ကအောင်ပါတင်ဆိုတဲ့ဆက်လီကနာမည်အရဆုံးဖြစ်ပါတယ်။ခရီးသည်အမြောင်များစီးကြတယ်၊ကုန်တယ်တွေလည်းကုန်နေပို့ဆောင်ကြတယ်။ဒီဆက်လီနာမည်ရတာကတော့ထွက်တဲ့အချိန်မှန်လို့ပါ။သင်းမော့ရဲ့ကြီးကဖြစ်တဲ့ကပတိန်လို့ခေါ်တဲ့မာလိန်မူကိုလာထွန်းအောင်ကရေချောင်းအလုံးကိုမှကျွမ်းကျင်တယ်၊အုပ်ချုပ်မှုကောင်းတယ်။ကုန်ပစ္စည်းတွေထားသူရမှလည်းအပြည့်အစုံအလေးလွတ်မရှိရအောင်ဆက်လီသမားတွေကစောင့်ရှောက်ကြတယ်။မာလိန်မူရဲ့လက်အောက်မှာလက်ထောက်ပြပေးကင်ပါတယ်။သူ့ရဲ့အောက်မှာတော့ကုန်ပက်လုပ်သမားတွေ၊စူဂါနီလို့ခေါ်တဲ့ရေဘက်ကျိုးချီလုပ်သမားတွေအပြည့်အစုံပါပါတယ်။ပြီးတော့လည်းခီးစင်တျောက်ခီးတဲ့ဒီကိုကြွေးမွေးရမှာဆက်လီတမင်းချက်ကြီးကိုအောင်ညွန့်ကအလုံးကိုမှတမင်းချက်ကောင်းသူပါစင်းနေလိုက်ပါလာကြတဲ့ခီးတဲ့ဒီကုံတဲ့ဒီကအလုံးအတွက်ခီးထွက်ရတာနဲ့မတူဘဲနဲ့ဘင်းလည်းပြင်းမှပြပွဲစားခီးထွက်ရတယ်လို့ရှိနေပါတယ်ဆက်လီလို့သမားတွေကမာလင်မူဦးလှထွန်းအောင်ကိုဘသူကမှကပတင်းလို့လည်းမခေါ်မာလင်မူလို့လည်းမခေါ်ဘဲနဲ့တကြီးလို့သာခေါ်ကြတယ်အဲ့ဒီဆက်လီမှာအသက်ငယ်ဆုံးကုန်းဘက်လို့သမားလေးပါပါတယ်သူကတော့အညာရက်ဒီသားကလာရောက်လောက်ကင်တဲ့တငယ်လေးသာဖြစ်ပါတယ်ဒီတငယ်လေးရဲ့နာမည်ကငမူးတဲ့သူကလည်းဘသူကမှငမိုးလို့မခေါ်ဘူးအညာသားလို့သာခေါ်ကြတယ်ဒီငမိုးလေးကပကံမြို့တစ်ဖက်ကန်တန့်ကြည်တောင်ကဖြစ်ပါတယ်မာလေမူးကြီးကဆက်လီထွက်ကန်ဒီမှာဖရာကိုအကြာနာရှိခိုးတယ်ရှင်ဥပကုတ်ဂါထာတွေကိုရွတ်ဆိုတယ်အဲ့ဒီနောက်ကိုးကလေးလောက်သောရင်းဒီသရဝါတွေကိုမြေတားပို့တယ်ပြီးတဲ့နောက်ခီးတဲ့တူချင်းကိုလိုက်လံနှုတ်ဆက်ပြီးတော့မှဆက်လီကိုထွက်ပါတယ်ဒါကြောင့်ခီးတဲ့တွေကမာလေမူးဦးလာထွန်းအောင်ကိုကြီးညိုခြင်းချစ်ခင်ခြင်းဖြစ်ကြပါတယ်ဒီနေ့မှာမာလေမူးဦးလာထွန်းအောင်ဦးစီးတဲ့အောင်ဖတ်တင်ဆက်လီကြီးကဘိမျိုးကနေအနောက်စုစုကိုစတင်ခုံမောင်းပါတယ်သူရဲ့အစီအစဉ်ကဒီလိုထွက်ခွာပြီးကပလီပင်လယ်ပြင်ကမௌတမပင်လယ်ကွေ့အတိုင်းရန်ကုန်ကိုခုံမောင်းမှာဖြစ်ပါတယ်ဦးလာထွန်းအောင်ကကပလီပင်လယ်ကွေ့အရောက်ခေါင်းငင်မကူမောကြည့်ပြီးမျက်နှာကွက်ခနေပြတ်သွားတယ်ဒီအချင်းရကိုမြင်လိုက်တဲ့အညာသားကလေးကလည်းခေါင်းငင်မကူလိုက်ပြီးမောကြည့်လိုက်တယ်ဒီလိုမောကြည့်လိုက်တဲ့အခါခေါင်းငင်မြေတစ်ခုလုံးနီရဲနေတာကိုတွေ့ရတယ်အညာသားလေးကတကြည်ဘာလဲဗျအဲ့ဒါလိုမေးတော့ဦးလာထွန်းအောင်ကအဲ့ဒီခေါင်းငင်မကအနီရောင်ကငါတို့တော့ကတော့သေမင်းနေပဲကွာမုံတိုင်းတိုင်းမဲ့အထိပဲပဲအဲ့ဒီလေနီချန်းကဘေးတိတိကတော့မလာဘူးတော့တဲရန်ကြီးကျွန်းစုနဲ့ညီအမငါးဘော်ကျွန်းစုချန်းကနေတအားဖြတ်ပြီးဝင်လိုက်မယ်လေနီချန်းရဲ့တဘာဝကတခြားလေလို့မဟုတ်ဘူးကွာဆွန်ရဲကုတ်လိုတိုက်တာငါတို့လူဝါရင်အသင်းမောကပတိန်ကြီးကဒီလိုလေနီချန်းမျိုးကိုသိငန့်ကြီးလို့နာမည်ပေးထားတယ်အတင်းဝင်တိုးလို့တာပဲတိုးတိုးပြောရရင်တော့အညာသားရဲ့သေချင်းတရားနဲ့ငါတို့နဲ့ထိတ်တိုက်တွေ့ကြပြီကွာငါတို့တေတာအကြောင်းမဟုတ်ဘူးခီးတဲ့တွေလွတ်မြောက်ဖို့ကရေးကြည့်တယ်သူတို့တွေအားလုံးလွတ်မြောက်အောင်ငါတို့ဘက်ကအစွမ်းကိုကြိုးစားရမယ်။မင်းတို့လည်းကြိုးစားကြ။ငါဘက်ကတော့ပြောထားမယ်။ဒီလေကြီးကိုလုံးဝမစွန့်ခွာဘူး။နောက်ဆုံးအချိန်ထိဒီလေကြီးနဲ့အတူရှိနေမယ်။ဒီလေကြီးမြုပ်ရင်လည်းငါဘက်ရောပြီးအမြုပ်ခံမယ်။လှထွန်းအောင်သေးတာကြောင်းမဟုတ်ဘူး။လှထွန်းအောင်ရဲ့လှုပ်ရက်ကိုပင်လဲပြမှာခပီးထိုးခဲ့မယ်ကွာ။အဲ့တော့စတိုကန်ထဲမှာအသက်ကအင်းကြီးတွေရှိတယ်။ခရီးတွေတွေကိုတယောက်ချင်းလိုက်ပြီးတော့မှဝတ်ပေးလိုက်။စတိုကန်တော့ကပစ္စည်းတိုင်းဘူးစင်စီမှာရှိတယ်။သူ့ကိုနားလည်အောင်တိုးတိုးကပ်ပြီးပြောပြ။ဒီကောင်ကြီးကအသက်ကြီးပြီ။မိမမရှိသေးတော့ကြောင်နေတယ်။နားလည်အောင်တေချာရှင်းပြ။အဲ့လိုရှင်းပြလိုက်တော့အညာသားကလေးကလည်းကပတိန်ဦးလာထွန်းအောင်ဤကလေးအလင်းလိုပဲပျောက်ကွယ်သွားတယ်။ပစ္စည်းလေးဘိုးစင်ကြီးကိုအကျိုးချောင်းပြောပြလို့အသက်ကအင်းကြီးတွေကိုထုတ်ပါတယ်။ခီးတဲ့တွေကိုတယောက်ချင်းလိုက်ပြီးဝတ်ပေးတယ်။ဝတ်ပင်းကလည်းအားပေးစကားပြောတယ်။အန်နီရရှိရတော့မှန်ပါတယ်ဗျာ။တိတ်ပြီးတော့လည်းမကြောက်ကြပါနဲ့။ကျွန်တော်တို့မာလေမူးကြီးကအင်မတန်ကျွမ်းတဲ့မာလေမူးကြီးပါ။အညာသားလေးကလည်းစတူကန်တွင်းကအသက်ကအင်းကြီးအားလုံးကိုထုတ်ပြီးတော့ခီးတဲ့အားလုံးကိုဝတ်ပေးလိုက်ပါပြီ။ဒီလိုဝတ်ပေးပြီးဖြစ်ကြောင်းကိုလည်းကပတိန်ကြီးဦးလာထွန်းအောင်ကိုတွားရောက်သတင်းပို့လို့တော့ဦးလာထောင်ကအညာသားလေးပြောပြတာကိုနားထောင်ပြီးကောင်းတယ်မင်းကဘာလို့မဝတ်တာလဲအဲ့လိုပြန်ပြီးတော့ခရီးတွေတွေဝတ်ပေးလိုက်တာကုန်သွားပြီကပတိန်ကြီးတော့လည်းမရှိတော့ဘူးကျွန်တော်တို့လည်းမရှိတော့ဘူးဘိုးစင်ကြီးကတော့တထည်ရရှာတယ်အညာသားအပြန်ပြေးတော့ဦးလာထောင်ကသင်မင်းနဲ့သွားတွေ့မှာပဲကွာအသက်ကအင်းကြီးမလို့ပါဘူးအညာသားမင်းလည်းမင်းရဲ့နာမည်ကိုကပလီပင်လည်းပြမှာကပီးထိုးလိုက်ဖို့ဆုံးဖြတ်တာသေတယ်ဆိုတာကတော့အင်းလေးလို့ပြောရရင် from unknown to another unknown ပဲကွာအဲ့လိုပြောပြီးတော့မှကပတိန်ဦးလာထွန်းကသဘောချစွာနဲ့ဟာပပတ်ကြီးမောလိုက်တယ်။သူ့ရဲ့ရီမောတန်ကြီးကကပလီပင်လယ်ပြင်ကြီးတစ်ခုလုံးကိုစိန်ခေါ်လိုက်တဲ့အလားရှိလီပါတော့တယ်။သူတို့ကဦးစကားပြောနေချိန်မှာပဲညီမငါးဘော်ကျော်နဲ့သူတို့တဲရန်ကြီးကျွန်းချားကဒုံတို့ဖြတ်တိုက်လာတဲ့လေနီချန်းကအောင်ပါတဲ့ဆက်လီကိုသေးရွက်ချောက်လေးတွေ့ရပမာလွင့်ထုတ်လိုက်ပါတယ်။ခီးတဲ့တွေလည်းအလှလှကြားအော်ဟစ်ငိုကြွေးကြတယ်။အင်းလောင်ကြီးတဲ့ရေလိုင်းကြီးတွေကသင်းမောရဲ့ဘေးကိုတည့်တည့်ဝင်လာတော့ကပတိန်ဦးလာထွန်းကသင်းမောရဲ့ဦးကိုလှည့်ပြီး
来龙姐姐过五年看来的，他讲十里个来龙姐姐把棉麻纱呢，带来表姐来骗你的。他就记得这个江南龙龙，这里里面没有工没批罢了。人家打里个这里里头有来龙南南路，这里养老陪你的。李爷是讲十里个里面比老菩萨讲门里九六个龙庙多比批罢了。马来木乌拉冲昂个没么个九三比毛你的，李你家马来要家的么是秃噜大大看你的。十里几龙龙不江苏你个要的个，看他们别出来比你没有多的。起的庙庙八多的，他就起的庙个，大概一年阿姑呢，本来他妈顾看你家的，十里他妈的个来起的这个，十里嘛八拉的林个林的店面，不上比不就咋家的。马来木乌拉庄啊，今年十里一片鸡巴嘛，路么细的个，都也看嘛，土啥的，吃了米在那个臭皮肉，鸡在那个东吃不来比，阿里在那个本来人我别吃来吧的。今天嘛都个伢大个里个尼姑考路，没有伢的十里嘛没他的，伢大呗，没伢那都来比都一样没。不都个弟弟么弟弟，没伢都一样没，没伢本来比嘛都一样路见的，挨着都一样没，拉窗啊没的都一样。挨着表叔比着伢大里那瀑布难受来的。第二天林丽江啊上台来着，这白老大讲的安排的十零几个，这啥子表出来比较许多的，十零几个边边的在哪里个嘞？在他们这个昆明东来的个，每节上的边界多的路本来的嘛，边界够嘛的。马来木乌拉窗啊，陪伢弟他是个要多的个，没得伢了吧？俺家当里个罗保罗苗里的边界的切不嘛，毛也加倍没苗里的，都多点里的边界个十里也边南也边界，俺的边界不嘛，安排的十里水三两斤的八八的。边界嘛，其他的就是讲话，伢大里两股不比其他的路便宜罢了。大家伢大里个边界不管你乱生家务，也讲我们洗了吧。都阿里边界的那些弟弟本来边来嘛，瞄你罢了。他里伢拉来个你家来不，伊家来没到话了。来讲你个没到没得便宜比，这个老马是的阿大里个来谈的，蒙他的路，阿讲你谈你罢了。旅游他妈妈包了吧？当然瞄着你嘛，伢大里个两个嘛一面的，一年你的苦力不，人家多来路，可养个人一慢慢比。龙娃没没有多把着的，林立强啊，明明这些未带来着，俺家他冒烟店里的边家个，谁跟那乱比本来干涉，当面蘑菇要洗多把的，俺家他个这里面压的钱压的钱骗你的，俺以前路外面玩偶继续你那股这里表面的，俺都得骗这里表面那个，屋子里的八个都给准备没带烟他那股追压把的，俺到刚刚呢他才话呗，天天要在在新房压的，屋子啊门当外外的表露。都过江腰的地，无人在么多难过。都苗来的边界几百的卡路啊，完比马家比着。江腰着嘛，噶拉阿兰比小文就靠边比过完嘛呗。刘记阿着就个到开那越南庙，地越南庙得地高呢，上边就开嘛嘞。山那边完了，地黑不古里皮得的。哎，路边来着泥巴嘛，往往就修泥浆多里个。俺家大哥都苗把拉个的边界几百嘛，边点来路，真的东路伢当比二比完比马来家嘞。哎，路马边的那。阿里无人里也江西呀，别的厂里嘛是的，瓦匠里修在上家的。阿里也里的阿古给米阿东啊，阿半皮里修的，妈妈跟谁干的呢？都没回来吧？人家大里个在上来的都里个江某古点皮来皮的呢。无人皮啊，这边家就别骂他们了。阿罗没到无人里个，没得鸦片瓜，江文钱是有嘛追查了。阿罗没来到，如果明个人家大里点皮苗来的，十里那边边家家几个江文话钱是有嘛追查来家吧的。俺家个啥比地江里个，别大江门江路靠近你个呀个，俺爸的江路边来靠近那家路嘞。屋子里个这个的屋姑，小时候嘛，你这个拉三文几个边看呢，个拉三文几个来江屋来来路，俺家大里也先把个那江的草皮散嘛嘞。我刚起来个啥，太阳西边新不西来了下铺嘞。刚刚那边爬太阳嘛么都有，太阳不也就没那夜的那三个人个皮皮阿别多啦，都有几美哩，这个路温州大美村的温州美。我们就不说那么多，阿西庄阿西的龙出比他来没？看来是要多交五只龙呢，不然你等我老师被带去那边啊。格拉三文几个宽敞的屋子里个，这个就爱查比比呗，这个一家都是新门不？后年你那个罗带爸妈带布路，表哥我没修。这个表来的呢，阿爸你比这个几？阿爸说那个这个几拿来嘛没把握，阿罗表了三文几个来欧七比可罗吧嘞？别人那都也来说哎嘛巴拉嘞，不然你不领我出比，多交五只龙呢，十路带来吧嘞。俺家大爷面那个对养的农民，你也多嘞。哎，那些问你个俺家大姑，阿子的龙土皮来皮的孬。爸妈们别照顾，你刚做妈妈。阿姑路谁顾皮的出来的？爸妈鼻子还没露布。阿路表了无声里个大路口嘞。阿里个你娘妈万一比今年家多里个，第六九亩那亩的都是真奶奶喂的个，路人家吧嘞。俺家大里个这里刚做伢拉的个，年少表也得苦着讲，
ဆလီတကြီးကြီးဦးလာထွန်းတယောက်အသက်ချမ်းသာရပါစေလို့ဆုတောင်းလိုက်ပါတယ်အဲဒီချိန်ကစပြီးညာသားကလေးကပင်လယ်ကမ်းကြီးမှာရှိတဲ့မွန်ဖုန်ကြီးကျောင်းလေးတစ်ကျောင်းမှာရေမြောကမ်းတင်ဖြစ်ရောက်ရှိသွားပါတော့တယ်အညာသားလေးကကောင်းမွန်စွာပဲချမ်းသာလာပြီဖြစ်ပါတယ်သူ့ကိုကယ်စေခဲ့တဲ့မွန်ဦးစင်းလေးရဲ့ဘွဲတော်ကဦးပညာဓမ္မသားမီးရဲ့အချိန်ရတဲ့ကဦးပညာဓမ္မသားမီးကအညာသားလေးကိုနေစမ်း
ပကံမျိုးတပကံတန်းကြည့်ချောင်ကတပည့်တော်ဘီကတော့ຢာလုပ်ပါတယ်ຢာနားတဲ့ခါတွေမှာထင်းခွေပြီးရောက်ပါတယ်တပည့်တော်ခုနှစ်နှစ်သားမှာပဲပိုးထီလို့ဆုံးပါပြီအမေမုတ်ဆုံးမကြီးနဲ့ကြီးခဲ့ရတာပါအမေကမြေပဲနှုတ်တယ်ပေါင်းလိုက်တယ်ပတ်စံရှိတဲ့အိမ်ဒီမှာအဝတ်လျှော်တယ်တကားတလေးဝန်းဆွဲတယ်လည်းလှုပ်တယ်ဗျာတပည့်တော်မှညီကိုမောင်နှမအရင်လည်းမရှိပါဘူးပြီးတော့တပည့်တော်တို့မှဆွေကောင်းမျိုးကောင်းလည်းမရှိပါဘူးဗျာဆွေကြီးမျိုးကြီးလည်းမရှိပါဘူးဒီသားမီးနှစ်ယောက်ပဲဆွေမျိုးပါတပည့်တော်အမေဆင်းရဲလို့လို့ဆက်လေးလိုက်ပြီးတော့ကြွေးမယ်ဆိုပြီးဆက်လေးလိုက်ခဲ့တာပါတပည့်တော်ရဲ့အမိရင်ကငမိုးပါဗျာအဲ့လိုလျှောက်ထားတော့ဦးစင်းကမင်းပြောလို့မင်းရဲ့ဇာတိပုံညာခုံမာနောက်တော့သိရပါပြီကွာငမိုးဆိုရင်နာမည်ဦးစင်းလည်းမကြိုက်ဘူးကွာမင်းပြောလာတဲ့ဆက်လေးကပြင်ချက်ကြီးရဲ့နာမည်ကပူကောင်းတယ်ဗားတယ်အောင်ဗားတယ်ဟဲ့လားဒီအချိန်ကစပြီးတော့မင်းကငမိုးမဟုတ်တော့အောင်ဗားတယ်လို့ပဲခေါ်မယ်ကွာကြားလာကြောင်းသားငါတို့ဗျာအလောင်းစနကမင်းသားကမင်းလိုပဲပင်လေတဲ့မျောသွားတယ်ကျောင်းမရောက်တဲ့အချိန်မှာဘင်းရင်ဖြစ်သွားတယ်ကွာဒီခေတ်မှာကဘင်းရင်မရှိတော့ဘူးအဲ့တော့ရေမျောပြီးကန်းတင်လာတဲ့အောင်ဘတင်ကတော့လောကဇက်ကုံပေါ်မှာလူတို့ပုံမှာထဲထဲဝဝကြီးကပြနိုင်အောင်လှုပ်ပေးရမှာပဲစူးစားထားမောင်ချောင်းသားကြီးအဲ့လိုမင်းတော့ငမုတ်တဖြစ်လေအောင်ဘတင်ကတပည့်တော်စူးစားပါမယ်ဗျာလို့ရှစ်ခူးလျှောက်ထားလိုက်ပါတယ်အဲ့ဒီနေ့အဲ့ဒီအချိန်ကစားလို့ဘုရားသားကြောင့်တရားလုံးကငမုတ်ကိုအောင်ဘတင်လို့ခေါ်ကြတယ်တချို့ကလည်းနှိမ်လို့တဲ့သဘောနဲ့ရေမျောကန်းတင်အောင်ဘတင်လို့ဝိသီသတ်တ်ခေါ်ကြပါတယ်ဒါကြောင့်အောင်ဘတင်ရဲ့ဆရာဦးစင်းလေးကသူများတွေကဘလို့ပဲကိုယ်ကိုစိတ်မဆိုးနဲ့ကွာစိတ်ဆိုတာဆိုးရမယ့်အရာမဟုတ်ဘူးနော်ခိုင်အောင်လုပ်ရမယ့်အရာပြောထားကြအောင်ရေမျောကန်းတင်လို့ပြောကြနောက်တစ်ချိန်ကျရင်ရေမျောပရင်အောင်ပါတယ်လို့ခေါ်ကြရမယ်မှတ်ထားလို့စိတ်ထဲကကျုံထားရမယ်လူအောက်သူအောက်ကြတယ်ဆိုအန်ကျိလိုက်လက်သီးဆိုးလိုက်ဘာမဟုတ်တဲ့မာနာလို့အမှုရနဲ့ပြလိုက်လို့တဲ့ကောင်ဒီမှာပဲဖြစ်တာကွာစိတ်ထဲမှာစိတ်ကိုခိုင်တဲ့ခေါင်အောင်မွေးရတယ်စိတ်ခိုင်ရင်ထိတ်ပိုင်ပြီးကွာစိတ်ကအားငယ်ဖို့လည်းမဟုတ်ဘူးဆိုးဖို့လည်းမဟုတ်ဘူးခံခန့်အောင်မွေးမြော်မယ်ပစ္စည်းစိတ်ကြီးမှထိတ်သီးဖြစ်မှာနော်စိတ်ကလေးမှလည်းဟိုယူဒီယူဟိုတွေးဒီတွေးဒီဝေမရှုပ်စီနဲ့အယူရှင်းရဲ့လူလင်းกว่าအယူရှုံးရဲ့လူယုတ်ကြားလာကြောင်းသားအဲ့လိုလေးနဲ့မိန်တော်မူတော့အောင်ဘတင်လည်းနဖူးမြေခိုက်ဦးဆိုင်လို့အောင်ဘတင်ကကောင်းမွန်စွာပဲချမ်းသာလာပြီဖြစ်ပါတယ်ဒါကြောင့်ចောင်းဝင်းရဲ့အတွက်တပြက်စီလဲတယ်တပင်ပန်းမှန်နေကိုရှည်လောင်းတယ်ဦးစင်းလေးအတွက်အယုံနဲ့နေစွန်းနဲ့ချက်ပြုတ်တယ်ဆွန့်ကတ်တယ်ဦးစင်းလေးကလည်းအောင်ဘတင်ကိုလုံစွာသဘောကျနေတယ်ဦးစင်းလေးကအောင်ဘတင်ကိုအောင်ဘတင်ဟာမင်းဆိုတဲ့ကောင်ကလည်းမင်းနဲ့ပါနဲ့ကောင်းကောင်းမနေခဲ့ရတော့ဖះရှိခိုးလေးတော့ကောင်းကောင်းမရဘူးဖះရှိခိုးကစပြီးပြည့်ကြီး17တို့အထိသင်ပေးရအောင်ပါပဲအဲ့လိုဆိုပြီးသင်ပေးပါတယ်အမမတင်ကမြမစားတော်ရေးတဲ့ဖတ်တတ်နေခြင်းမရှိတော့ဦးစင်းလေးကစာသင်ပေးရတယ်ဒီလိုအမမတင်တို့မြမစာမှာကဘီ33လုံးရှိတယ်အဲ့တော့ဘီတွေကများနေတယ်မင်းကိုသင်တဲ့အခါမှာဘီ33လုံးလုံးမသင်ဘူးအတန်တူတွေဆိုဖြုတ်ပလိုက်မယ်အဲ့တော့22လုံးပဲကျန်မယ်အဲ့ဒီ22လုံးနဲ့ပဲရအောင်သင်မယ်ဥပမာကွာဇာခွဲရှိရတဲ့အားနဲ့ဇာမြင်ဆွဲထည့်ထားတယ်နှစ်ခုစလုံးစားတယ်မဲထွက်တယ်ကွာ။နားငယ်ရှိရတဲ့နဲ့နာကြီးထည့်ထားတယ်။နှစ်ခုစလုံးနားတမ်းမဲထွက်တယ်။နောက်မှဖယ်ထားတာတွေတသက်သင်ပြီးမယ်ကွာ။အဲ့လိုဆိုပြီးဘီးတွေကိုရှော့ပြီးသင်မုန်းကြီးကိုအမြန်ဆုံးရေးတဲ့ဖက်တန်အောင်သင်ပါတယ်။မင်းကိုပြောပြရအောင်မေး။ဟောဒီဓာရင်ကောင်းဆိုတဲ့စလုံးကဓာရွေးရှိတဲ့နဲ့ပါနေတယ်။ဒီစလုံးကအသုံးနည်းဆုံးပဲ။ငါမှတ်မိတယ်လို့တော့ဒီစလုံးကမန်တက်ဆိုတဲ့စလုံးပေါင်းတဲ့အခါမှာတစ်ခါသုံးတယ်။ဝန်တဆိုတဲ့စလုံးပေါင်းတဲ့အခါမှာလည်းတစ်ခါသုံးတယ်ကွာ။နှစ်နေရာလောက်ပဲသုံးရတယ်။မျက်စိနောက်လည်းဖြုတ်မယ်ကွာ။ပြီးတော့မောက်ကုံရေးတဲ့ခါမှလည်းရေးသေးတယ်သူ့ချောင်းသိကျင်တော့တတ်တတ်ပေါ့ကွာအဲ့လိုမှမဟုတ်ရင်တော့သူ့ကိုမိထားလိုက်တာကောင်းတယ်သူနဲ့တို့နဲ့ကုချင်ကားဆိုင်မခေါ်တော့ဘူးအဲ့လိုပြောပြီးကာကြီးကာခွေးကိုပြီးနေဆက်နှလုံးအနေနဲ့အမြန်ဆုံးတက်အောင်သင်ပေးပါတော့တယ်ဒါလို့သင်တော့အောင်ပါတင်ကခုနှစ်ရက်အတွင်းကောင်းမွန်စွာပဲရေးတက်ဖတ်တက်သွားပါတယ်အဲ့ဒီကဦးစင်းလေးကအောင်ပါတင်ဖတ်ဖို့အတွက်950ကအစဆက်ကြီး10ဖွဲ့အစုံစာအုပ်တွေရှာပေးတယ်စာအုပ်တွေသာမကစာအုပ်တွေထည့်ဖို့မန်ဘီတိုလေးနှလုံးမှာဝယ်ပေးလိုက်ပါတယ်အဘရင်ကမျက်နှာနဲ့စာအုပ်ခွာတယ်မရှိစာဖတ်လို့တန်းနေတယ်မရှင်းလင်းတာတွေကိုဦးစင်းကိုမေးတယ်အဲဒီတော့ဦးစင်းလေးကအောင်ဘတင်ကိုအကြောင်းကြားစာရင်းနီးရှင်ပြုနာသအလူမင်္ဂလာဖိတ်စာရင်းနီးအာတုဘဖိတ်ကြားစာရင်းနီးတွေကိုရေးတက်စေဖို့တင် जा ပေးပါတယ်အဲဒီနောက်မှာကိုးချောင်းတွက်လို့ဆိုပြီးကိုးကနန်အလီလင်္ကာကိုအပိုင်ရချက်ပြီးမှတွက်ရတဲ့တွက်နီးကိုသင်ပေးပြန်တယ်နမူနာအပြင်ဆိုရတော့ကိုးတလီကိုးလို့ဆိုရမယ့်စာနောဤကနောနဝဒွေအထရတနဝဒွေနာတတ္တပိဒနဝဇယစရိတဆိုပြီးဆိုပြီးတော့မှကိုးဒီနဲ့တွက်ရတယ်ဥစ္စာကလည်းအုံမင်ကိုပင်ရှိတဲ့အုံမင်တမင်မှာအုံဒီကိုလုံးစီတီးတယ်အုံဒီတလုံးစီမှာရှင်ကိုးကောင်စီတက်တယ်အ
哎，现在讲这个面过生呢，别的面嘛，没现在讲那个对过生是假的，哎，老生对这帮不老假的，第六没个没有撇掉吧的。这边我生那个，刘弟要个都没点事的，没个那个，阿达不老喜不来了没的，阿罗没个也不老撇来说，这么阿达特别个下来啥子丢娃子的，特别个说是龙到龙我可能那些来呢，超安的不，特别没别个傻逼的不，哎呀，表面是一样的，你阿超不？哎，你阿咋个啥子人家来丢娃没的？啥子人家来丢娃没说，那他跟人下开呢？下来呢，十超亚来个，哎，那个阿酷给懂你家了，特别刘宇怕人家说，他别个。第二马路五十里个东街转的一百位，苗苗拉上都，等下转的苗姑，俺爸的我等比的，俺爸的来刚忙说不等有给吧的。哎，那么五十里个，再转转另外的，两米下面的个转的，一路也不啥的个等比吧的。他讲俺爸的个，转起刚的克里的要撇多巴罗的，哎，要么米个米个，过大街上步教你包包来，声音刚明个，俺爸的个可比转开的吧的。他讲别大叫有阿个里嘛，是苗干的俺爸的里个。刘大哥，你别嘛，一般三里八路的。俺爸的个南天下过来搞么说，得多比批八的。你妈下过来刚说，一点不得多比。那里个乌镇那个 A B C D 过来等比比边的，第六等比不赢啊。你妈俺爸的，那个民宿里的 B 出来十楼啊，爬公出来单出来的，他们都级别单出来都没有。A 出来十楼那帮来嘛，爬出来单出来的，俺那讲 B A 八路哪里啊没？那里边你妈单出来嘛，还出八级的十楼五 ，English 个楼 ，H 年特别帮我的。我说咱这八斤的这个楼里过了，这不隔壁帮我来过。第六手比偏两年呢，咱这这样准备的。哎，那么六米的牛羊米的过帮开呢？哎，那个五斤那个，下边伢也咱这八斤的这楼里过，万一那改的，哎，六手比咱这你的过四十六准备了，叔叔把我十块的没有出八的。阿妈的阿来龙哥嘛，就是阿比这么八的。哎，那么，英利这楼的龙年也特别过第四步，英利这楼的密码特别对比其他路这么随便的。我不嘛阿边 S 五土墙机油库多的多把啥的屏幕。阿妈的个十六毛面做这么比比批发的，哎里个五十里个，我家的少婆那个新边等边呢，俺嘞也啥没得补过，俺嘞就天天到那五十里啊等白路，哎里五十里啊西瓜都比到的，阿姑说收腰杆呢，边路那没下皮过。五十里个阿妈的个东拉老边长等白的，哎里个阿妈的个英里啥个单车比拍在用那么个，阿这边过来闯年呢，怕他边站里比批发的。提嘛阿妈的，我家的少婆我嘞面面没洗过过。洗的皮带是在我家的，没洗没皮布是的，粘是在我家的，洗的拉皮的拉路没在我家的。他还洗没八卦，在哪里个六二六二的路切他了吧？哎，那个拉路着 freeze to close to 好了不？他里两条路得怎么吧？乌镇里个阿伯是个表面的。哎，那么乌镇里个俺爸听过，你不讲东边西的考我呢？我这边西的考我呢？山东娃娃的考我呢？这家用娃娃的考我呢？这屋内都弄啥钱的不？天边北边的。俺爸的俺的感冒是真没办的，他那边俺爸的弄也是不一对。讲嘛，那乌镇西的卡里嘛，乌镇里个，你妈把单呢没标，英里把单呢他标收开呢。这你妈阿爸的我水果背给的，给他小文杰个，讲我要来了。阿爸的个英里是卡里六十的，小文杰嘞阿阿点多把的，他讲六个里，第六十个里对嘛，第六标的收着多的了，怕被别人阿个里丢嘞。讲我头比提讲我不超没，阿都标比新毛呢。阿爸的嘞，刚门说被雷军增加他的六六里屁股，消息多把了嘞。哎，那么乌镇里个，别大江源个里个，江西亚都有烤肉。俺爸的我不太会问八大爷，出去对面八大爷，下村八大爷就给点江西的，江西亚里个来扛说点江北的。偏偏是从镇边多来钱嘛，乌镇里个，他外面给我带多比，当我西的边家也一家新的对上路，俺爸的奶奶，苏亚这块的在文雅皮村南部，姑娘长马的，边家一家西家的楼安西干房村啊，姑娘北来的。哎，你看他外面西的乌镇里，他家都也哎嘛，俺爸的我安南路。苏阿在困难中，我要批出内幕，时间马路的。阿妈听阿来阿里阿妈，我要我啥的不？姑娘老干病啊！苏阿在困难中，三百块不？我要批出了，阿面多巴的。阿面比的卡，别大将要马西的。阿妈的碰见将我的不？变喇叭的。将大姨困难中阿米过，等你拿笔酒啥来哦？拿着你讲着，虽然我没批下没，别人在批上酒啥也没过，比了嘛得毛革命留阿没，别人没得也得毛革命留路没要。没我头卡别来的，别来别我，别人比了人生也没过。我是那个没来的，本来凭我苏木奶奶安排的皮也没挂，疫苗干的安排的结果怎样没？还有阿伯是个表白的，妈妈皮啊，先别是买大买的白肉来拿吧，没皮啊路，阿妈的阿来可以比来吧的。别大讲话的阿松嘛，起码的台湾机的故事的，还有台湾机嘛罗，来阿在表情搞在他妈的书包泥家的，一边流行话说钱，这段等钱你妈的，下路他没给的书包没泥家吧的。哎，这几个丫头的无常呢？他这个罗多拉几多个白马嘞？
ตัวลากิกาเลือดมากลีดีกูนี่สิกูได้ทำเองเช่าจุยบาร์เลยแม้ในอาวุธด้านนั้นจะเป็นเนี่ยเลือดมากลีดีด้วยทำเองเนี่ยจะเป็นงับบี้ตะควะเจ้าตัวนี้จะอู้สิชิ้นนี้จะตะควะสิใจจุยเลยชาตมากลีดีกาเลยอะไรเทวันจีมาพิจารณาเนี่ยนี่ท่านลุลูจาร์เลยอะไรเลือดมากลีดีกามีอาตัวอาบินอาบิวมากลีดีพิจารณาเลยแต่ช่วงอะไรตะคุณเล่หมอสูมากลีดีบาร์เลยอาบิวอยากลีดีพิจารณาเลยอาบินลุลูจาร์เลยตัวกูลงกูบอกลาจาร์เลยเป็นเรื่องการจัดตัวพิจารณา
တဲ့ညကတဲဝိုင်းကြီးရဲ့ရှိကွက်လက်မှာထုံစီထိုးကြတယ်တွတ်ထိုးကြတယ်လေးဦးဖတ်တက်ကစားကြတယ်တူနဲ့တူညီမအရင်ဘက်မှာချစ်ခင်ကြတယ်ရတဲ့လောအခါတွေကိုမိဘရဲ့ထံပြန်ပို့ကြတယ်သားသမီးရှိသူတွေကလည်းသားသမီးတွေစီပို့ကြတယ်သူတို့ကိုယ်တိုင်အတွက်လည်းဆွန်လဲပြန်မျက်နှာချီကလမတီးဆောင်ရင်မွေးပင်းကလေးတွေအတွင်းကရှင်မီအင်ကြီးတွေတရက်တဲ့လုံကြီးတွေတချို့စုမီဆောင်မီသူတွေကဒိုဘရက်ကိုလုံကြီးတွေဆူရတီရွှေနန်းငွေနာလုံကြီးတွေဝေကြပါတယ်ဒီအလုံးသမားကလေးတွေဒီတိုင်းတဲ့ဒဲကြီးကတော့တစ်မျိုးတစ်ပုံအားဖြင့်မိမဆော့ကလေးတွေကိုစုပြီးပြထားသလိုရှိပါတယ်ရာရှင်ဒေါ်လာကြီးကလည်းလွန်ကူမှစီကန်းကြည့်တယ်ဓမင်းချက်ရမှအလုံးသမားကလေးတွေကိုနှစ်ယောက်စီခေါ်ပြီးချက်တက်စီဖို့တင်ပြရင်ကဂူကြီးလောက်ကန်ခိုင်းပါတယ်ဒါဆောင်မို့လာပြည့်နေ့မှာပြသားကြောင့်ရွာထိပ်ဖရားမှာဖရားပွဲဖြစ်ပါတယ်အဲ့ဒီဘုရားပွဲမှာမွေးငါချက်ကောင်းတဲ့ဒေါ်ပြားဆိုတဲ့အတော်ကြီးကချက်ပြီးအလူလာသူတွေကိုကျွေးပါတယ်။အဲ့ဒီဘုရားနီးမှာရှိတဲ့ဘုန်းကြီးကျောင်းကဆရာတော်ကအလူကိုကမခတာလုပ်ပါတယ်။အထက်ကဆိုခဲ့တဲ့ဦးတော်သမီးတွေကိုတခြားသောရွာတွေကကာလာသားတွေကလည်းလာရောက်ပူပန်ကြပါတယ်။အမရင်ကျောင်းကဦးစင်းလေးကအောင်ဖတ်တင်ကိုဟေးကောင်ကျောင်းသားရွာတွေဘုရားမှာဘုရားပွဲကျင်းပါတယ်ကွာ။ရောက်ဘူးတဲ့ရှိအောင်သွားပြီးလဲခြင်းလဲ။ဟိုဝါးကြီးတော်တွေမှာပတ်စံ6မူးရှိတယ်။ဈေးတန်းမှာနည်းနည်းပါးပါးသုံးမူးယူသွား။အဲ့လိုမိန်တော်မူလိုက်တယ်။ဖျားပွဲတော့သွားနေတယ်ဗျာဈေးတန်းမှာသုံးဖို့မရှိတဲ့အတွက်ဘက်ဆန်တော့မယူပြရစေနဲ့အဲ့လိုဆိုပြီးအောင်ပါတင်ကသူ့မှာရှိတဲ့လုံကြီးလက်လက်ကလေးတစ်ထည်ကိုလဲဝတ်ပြီးတဲ့နော်အပေါ်ပိုင်းလူရမ်းကောင်းတဲ့စိတ်ဆွချက်အင်းကြီးကိုဝတ်ပါတယ်အဲ့ဒီနောက်ရေထမ်းလို့ရတဲ့ဘက်ဆန်နဲ့ဝယ်ထားတဲ့ပိန်တန်ဖက်နှက်ကလေးကိုလည်းထုတ်စည်းပါတယ်ဖျားပွဲကိုရောက်တော့အောင်ပါတင်ကလှည့်ပတ်ကြည့်ပါတယ်အောင်ပါတင်ကိုမြင်တော့ဦးတော်သမီးတွေကလေလေပက်ပက်ရှိတဲ့မင်းကလေးတို့ကဂျန်နဲ့မင်းကလေးတွေကိုဟေးဟေးဟိုမှာကြည့်စမ်းရေမျောကန်းနဲ့ဖျားပွဲကိုလာတယ်ဟိအဲ့လိုပြောတော့တခြားသောမင်းကလေးတို့ကအဲ့လိုမခေါ်ပါနဲ့တနာပါလေပစိုးသည့်အင်ဂျီတင်းနဲ့ဆိုတော့တော်တော်ကြည့်ကောင်းတာပဲမျက်လုံးမျက်ဖန်လေးလှတယ်မျက်နှာကလည်းယောက်ျားပြီးသားတယ်အရံမောင်းလည်းကောင်းတယ်အဲ့ဒါလိုပြောတော့ဂျန်နဲ့မင်းကလေးတို့ကအောင်မကောင်းမသဘောချနေပြီတင်းနဲ့အဲ့လိုထောက်လိုက်တယ်ဒီအခါပြောခံရတဲ့မင်းကလေးကသူ့ရုပ်ကမင်းကလေးတွေကြားလို့တဲ့ရုပ်ပဲသဘောချတယ်လို့ဝန်ခံလိုက်ရင်မူတာဝါဒမမြောက်ဘူးပေါ့စောစောတုန်းကကလာကဟိုပြက်ဆောင်ကြီးကိုတောင်းတောင်းလာခောက်နေတာနားကိုညှီးနေတာပဲအာဘနဲ့ညီရပြက်ဆောင်တီးချင်တီးတတ်မှာဒီဘက်ကိုခေါ်ပါလားအဲ့ဒါလိုပြောတော့ခက်သက်သက်မင်းကလေးကကိုရင်အောင်မတင်ကြီးဒီဘက်လာပါဦးလို့ခေါ်တော့အောင်မတင်ကဟာလာပါမယ်ဗျာဟုတ်ကဲ့ဒီကခက်တက်တက်မင်းကလေးကဒီမှာကအကျော်ဆုံးတဲ့ရင်းနှီးချမ်းရှိတယ်တော်တော်ကြာရင်ဒီမန်တပ်မှာဓမင်းကြီးမှာဓမင်းဆိုင်မှာပြန်တော့အောင်မတင်လည်းဦးတော်သမီးများရှိတာမန်တက်စီကိုခြေလန်းကျဲကြီးတွေနဲ့ရှောက်လာပါတယ်ပြီးတဲ့နောက်အိန္ဒိယထိုင်တယ်သူကချထားတဲ့ပြက်ဆောင်ကြီးမှာထိုင်ပြရတာဖြစ်နေတယ်အဲဒီကခက်တက်တက်မင်းကလေးကကိုရင်အောင်မတင်ကြီးပြက်ဆောင်ကလေးပါလေတီးတက်တယ်မလားဘေးမှာပြက်ဆောင်ရှိတယ်ကျမတို့တီးပြပြီးတချင်းဆိုပြပါလားအဲ့လိုပြောတော့အောင်ပါတင်ကလက်တံကတော့ကောင်းကြီးမဟုတ်ပါဘူးဒါပေမဲ့သူ့လိုငါလိုတော့တီးတက်ပါတယ်ကျုံညီမတွေကနားထောင်ကျင်နေဆိုတော့လေတီးပြရတာပေါ့လေအဲ့လိုပြောပြီးပြက်ဆောင်ကိုကောက်ယူလို့ကျိုးကိုတထောင်ထောင်ညှိလိုက်တယ်ဒီနောက်မှာအသားညိုတဲ့နန်းနှင်းသူကိုဖွင့်ွယ်ထားတဲ့နန်းကြာညိုချောကိုအချာနာတီးတဲ့ပြင်သူ့ရဲ့အတန်းဝါကြီးနဲ့လည်းအချာနာတီးဆိုပါတယ်အဲ့ဒါလိုတီးဆိုရင်ကနားထောင်နေတဲ့မင်းကလေးတွေကိုဝှေ့ပြီးကြည့်လိုက်တော့အများထဲမှာအသားနဲ့ငယ်ညူပြီးမဲ့မဟာဆန်းတဲ့မင်းကလေးတူဦးကိုတွားတွေ့ပါတယ်နဘူးပမာကွေးဝိုက်ပြီးကြာနေတဲ့ဆန်းသူဆိုင်ရင်ကလေးတွေကအဲ့ဒီမင်းကလေးရဲ့မျက်နှာကိုအမောပြောက်ကလေးတွေထည့်ပြီးထားသလိုရှိနေပါတယ်။အမမင်းကအဲ့ဒီမင်းကလေးကိုအမတ်တမဲကြီးမိရကမျက်လုံးကအချားကိုမရှိဘဲနဲ့ဆက်ပြီးကြည့်နေမိတယ်။ဒါကြောင့်အဲ့ဒီမင်းကလေးအနီးကမင်းကလေးကတထောင်နဲ့မင်းကလေးကိုအသာတို့လို့ဟဲ့ထွားကိုအမမင်းကြီးကနင့်ကိုဆိုက်ပြီးကြည့်နေတယ်။မျက်စိကျတယ်ဆိုတာဒါမျိုးပြောတာ။နင်တို့နှစ်ယောက်ကလိုက်တယ်။အဲ့လိုပြောတော့ဓွားဆိုတဲ့မင်းကလေးကရှက်သွေးတွေဖြန်းပြီးမျက်နှာကနီးမြန်းသွားပါတယ်။ဒီနောက်မှာမင်းကလေးတွေကအမမင်းကြီးနဲ့တူကိုတူမိတ်ဆက်ပေးကြတယ်။ဓွားရဲ့လေကိုရောက်တော့အမမင်းကသွားတယ်လားနာမည်ကတော်တော်ဆန်းနေတော့အဲ့လိုပြောတော့စကားသက်သက်မင်းကလေးကနာမည်ရင်ဆန်းသလားကိုအောင်ပါတယ်လူကမလှဘူးလားအဲ့ဒါလိုပြောတော့အောင်ပါတယ်ကတဲပြီးအတင်းရဲတယ်လို့ဖြစ်မှဆိုလို့မပြောတာပါတကယ်ကတော့အဲ့ဒါလိုကိုပြောချင်တာကျတို့အညာသားတွေကအသားညက်ပြီးမယ်စကားမသွက်ဘူးဗျအညာသားနဲ့အောက်သားလေပတ်တာချင်းနဲ့ကြွားတယ်အညာသားကအာတဗျာနှုံတဗျာလက်ဆက်ချောင်းကိုနှစ်ခါလောက်လှုပ်ပြီးပြန်ထောင်ပြရင်တော့ဘယ်နှချောင်းလဲလို့ထပ်ပြီးကြည့်တယ်လူစားမျိုးတွေအဲ့လိုပြောတော့ကြားရတဲ့မင်းကလေးအားလုံးကဝေါကနေရီမောလိုက်ကြတယ်စကားမသွက်ပြီလို့ပဲစကားသွက်တဲ့ခါလေးတအားဖမ်းမိတော့မယ်ထင်တယ်။အဲ့လိုပြောပြီးရီမောကြပြန်တယ်။ဓမင်းစားခြင်းကိုရောက်တဲ့အခါမှာလဲအောင်ပါတင်ကအဲ့ဒီမန်တက်မှာပဲမင်းကလေးတွေနဲ့အတူဓမင်းစားပါတယ်။ဒီနောက်မှာတော့အောင်ပါတင်လည်းအဲ့ဒီမန်တက်ကနှုတ်ဆက်ပြီးပြန်ခဲ့ပါတော့တယ်။အ
อ่างบ้านเรียนนั่งลงตากันยิ่งแต่ดีอากาศทว่าสุดเมืองลีกูจุ่มยิ่งแรงเลยอะค่ะยามบ่าวเด็กเป็นกูเลี้ยบหัดลูกไปที่เพียบเล่าหนีบ้านเลยไอ้แม่ที่มาเลยทว่ากูมีแม่เด็กทว่าเนี่ยไอ้น้องจ้าหนีเลยตาลีเดียวยานหนีเลยคลีกูเชียนพิวหนีเชียนหลังคลีกูมีหมอเต็นลูกตัวก็ตะเบิกกูเลี้ยบีมีนี่ก็เช่าหนีเลยทว่าก็เชียนหลังไอ้แม่เต็มพิวพิลาเลยกูข้ามมาเชียบีน้าก็ไล่บ้านหนีเลยลูกมีแม่เด็กไอ้ยากันดูรู้อะไรพี่กูจุ
Biao mi no no me, no mi me do no me. Nga me o chong lo ni ya, do lo wa lo ma pi bu chong na yi. Adro biao lo na gu ko bi se mi ba le. An ba de ga le a man dai biao le, di lo u sin ga. A pi ye lo lo ma ho ba u chong na yi. Chei ga mi ne twin no biao da be kwa. Ma biao chin mi ne ma twi yaung ni bu be a ye ji de. Mi ye bwa ga a ku chein ni yi myo kan ni an ba de bwa ma be shi de da. Ba ma me me ya ma shi de bu. A ku chein ain naung cha lo wa lo ma pi de bu. A ku chein ain naung cha yin an ba de set le ji myo da de, so twa le me kwa. Cha la chong na. Hello, my name is Amadin Ale. To a mamma, my beautiful mamma, who's young, who's in your great billet barrel. Piada John, a soma, Longoma Chebiane, Gomi to Shibare. Eddie Gomi to Guloma, the Anubini Pau Yonibare. Eddie the Anubin Alulu, a deed in Jari. A deed Aluluga Gituare, Chumene. Di Gonigo, the Anu Gonu, Kojavare. Eddie the Anu Gon Banshe, Pujiga, Nesinatan, the Adidi, Yonchabi, Jare Muine. Chana Rebugu Yau Barore. Eddie the Anu Banshe, Pujima, Mount the Answer, Tati Yoshi. ที่มาเรียงงานลุงเงี้ยบ่าวเบียวบ้านแม่ดีแต่นี่ยังเนี่ยจะได้จงก็ลงเนี่ยได้ดีกูมีเพื่อนวัยเนี่ยจะได้จงก็ลงคุ้มเนี่ยพากินยี่สิบมาเป็นสังกูตองต้องพิจารณาดีอารมณ์บุสีว่าชาบุเบิดออกข้ามาใส่มาคู่กับบุปัญญาเดินยี่มาเลยข้างก็มาเดินเงี้ยบุพากินยี่กูลงเนี่ยก็อารมณ์ก็มาพูดแต่เนี่ยแต่ยังอยู่กงเชียงยี่ที่เชียงหลงกูอารมณ์ยี่ยาวเลยอารมณ์ยาวเลยนี่ก็สาลุแต่ยังอยู่เชียงยี่กูหัวกับไปที่กับไปเนี่ยยังสาเกบาร์เ
ဖွားမြင် ပြန်တယ် အဲ့ဒီမောင်တရားဟာ အသက်ရွယ်ရလာတဲ့အခါ ဦးတင်အောင် ဖြစ်လာပါတော့တယ် ဦးတင်အောင်ကဓဏီရေကို 나이နဲ့မလက်တော့တယ် ဓဏီရေမူးလာတဲ့အခါမှာ တင်အောင်နဲ့ ငါ့ကိုဘာမှတ်တယ် တရက်ညိုကုန်းချမ်းပိုင်း အဲ့လိုချင်းဝါတတယ် ဒါပေမဲ့အဲ့ဒီအချိန် တရက်ပြင်တပင်းမှာမပိုင်ဆိုင်တော့ပါဘူး အဲ့ဒီနောက်မှာသူက အဖေထားခဲ့တဲ့အမွေတွေကို ကိုအောင်သုံးပြတာ တင်အောင်က ပြားသားကြောင့်တရားလုံးမှာ ငါ့လိုသုံးမှုတွေကဘယ်သူ ရှိမလဲ အဲ့ဒါလိုချင်းဝါပြန်တယ် ဒီဦးတင်အောင်ကသူတို့ဘာရဲ့ခြံကလေးထောင်မှာတဲကလေးတလုံးထိုးပြီးနေရတယ်သူမိမကလည်းရင်ကျက်ပန်းတာနဲ့ဆုံးမသွားရှာပါပြီသူကိုယ်တိုင်ကတော့လေကူလီယာကူလီလုံနေရရှာတယ်အလုံးလုံးလို့နည်းနည်းမောရင်ဓဏီရေဝင်မော့တယ်တရားကအထင်မသေးကြနဲ့နော်ဇာတာညံ့ပြီးပိုးထိုးနေလို့ဇာတာကောင်းလာတဲ့တတိပြေဦးမှာအဲ့ဒီကျန်တရားကဖင်ထောင်မူးပြင်မယ်အဲ့ဒါလိုလေချင်းဝါပါတယ်တမီးပြေသူတို့ကအပြုတ်ဖြစ်နေပြီ
အုပ်ချုပ်ရတဲ့အကွက်ဦးညူကဥဒင်းအောင်အိမ်ကိုဆော်လက်ဒါယာစပိန်ကလေးတစ်ယောက်ကြောင့်နဲ့ရောက်လာပါတယ်။သူ့မှာကြားတယ်မောအဟောင်းကလေးတစ်ချက်နဲ့ကြောက်တန်တူကလေးတစ်ချောင်းလည်းပါလာပါတယ်။ဥဒင်းအောင်ကအကွက်ဦးညူကိုမြင်တော့အလိုအကွက်အုပ်ကြီးပါလား။ဘာကိစ္စများရှိလို့ကျုပ်ရဲ့တင်းတန်းကိုကြွလာတာလဲဗျ။အဲ့လိုမေးတော့အကွက်ဦးညူကဒီမှာကိုတင်းအောင်ကြီးကျုပ်ကအကွက်ဦးဆိုပြီးမဲ့ဘေးရင်လေးပုံကိုဆူရရွေးနှုတ်ပြီးမိဖို့စားထားတဲ့လူ။ကျုပ်မေးဆွေကြီးကိုတင်းအောင်မွေးနေတာမကြည့်ရလို့ဖေးရင်လေးဘာလေးတွက်ပေးမလို့ခမရဟာဆွေကြီးမျိုးကြီးတွေကဆင်းသက်လာတာဒီလိုနေလို့ဘယ်ဖြစ်မလဲဗထမရတော့ဗထမရပဲဒါပေမဲ့နွန်နစ်နေတာနွန်နစ်ကဘယ်တော့ပေါ်လာမလဲဆိုတော့တွက်ရမယ်အဲ့လိုပြောတော့ဥဒိယံကလုံကုန်မသဘောချသွားလို့လက်တင်စရာကြီးပြတော့မရှိဘူးဗျလှကြည့်လို့လေတွေကကြုတ်ကိုယ်နဲ့မိမ့်နဲ့ထိုးထားတဲ့လေကြွက်ကြီးနှစ်ကောင်ကင်ထားတယ်အဲ့ဒါနဲ့အဖန်ကြီးကောင်းကောင်းတော့မြည်ရပါစေမယ်သမီးရွာအဖန်ကြီးလှုပ်ပါကွအဲ့လိုပြောတော့ဓွားကလည်းယူနေချောင်းကိုတည်ပြီးလက်ပဲကြောက်ကောင်းစွာခတ်ပါတယ်ကြွက်ကင်တွေလည်းဖဲ့ပြီးပကံပြားမှတင်လို့ချပေးတယ်ပြင်းနေတော့မလမ်းမကမ်းမှကျုံကျုံယုံကလေးထိုင်ပြီးအကွက်ဦးညူဟောတာကိုနားဆွင့်လို့နေတယ်အကွက်ဦးညူလည်းစပိန်ကယ်ရီယာမှာတင်ပြီးယူခဲ့တဲ့တနိဋ္ဌပြကရင်ကိုယူလို့ကြောက်တဲ့ပုံမှာဦးတင်အောင်ရဲ့ဇာတာကိုချတယ်ဇာတာချပြီးတဲ့အခါကျုပ်ထင်တဲ့အတိုင်းပဲဦးတင်အောင်ကြီးပြည်တယ်ဗရန်များပါနုံနစ်နေတာဇာတာကလည်းကောင်းလိုက်တာဗျနိစ်ပြပြီးယာစာရုပ်ရနေတယ်နိစ်စာပင်ကယာစာယောဂရုပ်တဲ့မုတ်ချချမ်းသာမဲ့ရုပ်ဒနာရုပ်ကလည်းပါသေးတယ်ဗျယာဥကလည်းထီးဆောင်းထားတယ်ဒီဘွားမှာရွှေတီမဆောင်ရဘဲနဲ့ဇီဝေမကြွေဘူးဗျမြင်းမြင်းမှတ်တာရွှေသီးဆောင်စားတာဗျကိုတင်အောင်ခမချမ်းသာတဲ့ပမာဏကိုပြော့ပြလိုက်မယ်အဖိုးချမ်းသာတာလာမပြောနဲ့အဖေချမ်းသာတာလာမပြောနဲ့ခမကမှတကယ်ချမ်းသာမှာတပြားကိုနှစ်ပြားခွာပြီးချမ်းသာတယ်မျိုးမဟုတ်ဘူးဘယ်ဘက်ကတဆုတ်ချင်းညာဘက်ကတလဲဝင်မဲ့စားတာမျိုးသတင်းကျွပြရတဲ့ညံ့နေအကွက်ကလွတ်သွားပြီးချမ်းသာမဲ့အကွက်ကိုနင်းပြီးလက်ကမောင်းခတ်ပြီးတော့အဲ့လိုပြောတော့ဦးတင်အောင်ကသမီးပြည့်သူဓွားကိုသမီးဓွားကြားတယ်မို့လားအဖေတို့ကန်ထလာပါပြီ
Kaya kwa uji, tamili dhuwa ule, tuacha jibi bau. Alo bioro kwa uji ga. Dhuwa le, nami dinya kozi ya ga dhuwa le. Dhuwa sura miyamaz gama mishibu, dhuwi beshi ye. Dhuwi sura naku namiyo lo biora. Ngeze nga senye me biro, jiro chanda me. Nenu daba zara ga dhaunlu we, jili dhaunso miro la li we. Yuba jayi nga le, miyalonga miyapangao, maa nabu aswegali ne, karo yo. Patani take nga le, kutan ju na wen si ni le. Lengang da gang aga yao jau yama. Lenshu na shakun leo lemme, lembien lengwa aramune la lama matai. Menjai suja ta tijai, karogai mida tarima ji zada. Ke, tilo miyo ka witu du siya nyuga horebya. Ailu aya baya biolaide, ariga udiyanga. Ngatene adame, ngatamiya karoyu paupare, kunyu I biolai ume. Choro biada jau ma tarima ji leo ni de la jiga, chone maunuma dorebya. Tu bine jubiya maunuma dungwe dore, tu ne chone na wungwe dore. Tu yao ja yashin ngatao niya le, chone swimyo san do dide. Aku rasa tu lembian ni aku kena kau lu lembian jauh biru, tuai mewah dan dijarah. Tu dah bunyi ule, eri mah English jang tajin le tara bo. Jauh tu mewah di mana tara no, jengle ni le mah jauh sop biru tu ye si lembap pih me, mui yang biang mah mabu. Aku jang biang bi eri mah bu tara me biar. Tuan le laji dah bunyi ne, ujian tiro le, teri cuma pih tara bo. Tu teri cuma pih jauh le teri pih biru, jauh jema kau mula biar. Elok biar aku unyu ka. Teri pih me luye ajaan sura pan bida bah biar. Aku aku si ni abe, luye jago mesi bau. Pijatnya ni amal lain jamu asen sahali. Ujian taro ujian ti, jujian taro jujian ni. Alu biar lo, tahu ni mi nampak lahir tuaga. Ti lembut jemu, ni lembut jemu. Adalu buat mi biar lahir. Adik aku dia anga, si nak mian mian si dia pinjam si ni, pay lawat itu si jenau. Ni apa biar buat cina la. Alu mana tuah le, segala bu biru mana ni nuah baru le. Ni buat ni dia ni mah, tuai mian mian si dia, tak ini tak ini. Lewat sahaja tu orang lewat hari, ada ngah si lawat je, luji tu une. Pahang ni dalam gua jual hari, mengli itu uru seni jahwal. Terus ha, tayen dua ngalu awi kau ni jahal. Naja ke mata yen dua ngalu utwa lah bi, terkah pun biye. Ari kat itu nuga tayen ni gua main dua jahal. Ayen dua gua jual sofa gelar tayen makan dah tayen ni de. Mibang je dolar juga tu jahal. Dolar juga terus nuga. Aw malido, eh dari sulu betul mian lelu aw mide. Tiennu tapa lelu, susah mau tayen ye. Tamiya jualu doga bi lela, ini mian tayen lula. Alu miro ada ngah zewi puji ka. Mahu bawa lagi, mana macam ni dilumpuh ni mana? Ngaruh biasa jauh ngah kau ni, kekal ni makan aku. Ngah demi dua kali jual lipsi lagi. Aku hulma sih macam aku, ni aku buat aja lo. Ni dua kali lalu lalu kau kaya apa? Tu dua kali longjong dua apa? Aku biar orang lagi ke? Eh, lakukan dah me, tak kurang sih leno. Dua kali lakukan dah leh supi ni ngaruh ngah sih mah, cipia lalu lagi matang aku. Aku biar orang udah yang ngah, matang mau he, demi dia kau ngah mungkin ni yang aku cina babi. Aku biar leka, dua lagi ke? Eh, kau mih tak elok. Jilu suruh udah yang lain tapi gua nusa bi pihon dua baru ni. Tua kali cikgu yang mana lontar itu, nyai di sengtua labi, babi mogo si jalan baru. Tua lagi kan mibo ni jadi ahong tanah niya aja niya liru kuma, tua gua niya cabi baru. Kimi ibu goni ahong nalong le bi baru. Ali no, mibo, tiada si gua biar meno. Anak itu yang sangat pihon dia me, sangat na bung tanah. Ada yang jual kat bung, ina sabu kat bung, ada sabu ajaan, ina sabu acor. Alu biar tua kali. Sunnah kau buat, pesan yang cahaya malah lebih mudah. Bayi nama ni, sunnah kau ada kau ni cahaya malah boleh. Pihak kau ada anjani kalau pihak mana, thora jika biar mi biar ni. Sunnah kau ada kau mah sunnah jibe lah, sunnah kau macam cahaya bula. Thora kau alu biar mi rotola jika. Tiap mah sunnah kau sunnah ni macam bu, satu meru ni kau deh. Satu meru beli ni, hau hurai masih. Thora kau lelai lelai macam apa ni, macam siapa ni kau cakap mi ni. Sunnah ni asalnya biar dia kau pihak zaman ini hanya mula. Kau dah kau memijik kau mula, thora kau mi lai. Eh hau deh. Sono akar orang ngaku rengkam me, mana biang jangan zilai bu me. Nau jangan ni ane zidau gua me, ni macam me. Ni baju ale jimi mian debu, ngah ale jimi mian debu. Jimi ama kah ngah dah bu ni. Cawe cawe dah tanya ni, tu biang lain no tu jangan cepi lo. Tu ka alun jimi ale bosan ni. Alu biar orang tua ka. Mimiji mesti lo mili no. Bosan ni so bau biar ale. Ali kat dolar jika. Ngah ale mah biar debu. Bosan ni so apa ti de. Toma mui bi me bosan ni. Tobo samo he. Alu biar bi jiba le. Tu apa jang bosan ale mimiji. Tua kah cemiru, thora jika. Tuga bujau mana ni ali? Tuh be urang urang api ilu terkama makau, teri ilu be kore. Ngau le amilu terkama makau, mami ilu be kora. Teru maga mada bidu mesi bu, mama ne dehdu be sih. Alu biar bi jibian eh. Ali ni kah sabi tua kah, mibang sih urang ne thora ciri ni ma, tangtian tua baru ni. Tua kah tuwe mibang sih dia thora ciri tegu, jauh ni lah. Nala lau sih bi pihatlu. Atau le ni dah jatuh bi pihpar eh. Ali cih nu yadi jang biyan eh jauh ni alu. Cawan cawan sah tuan ni le, bukan ni le, engkau biaya ulari. Bukan zaman sah me suruh tuaga, permasalahan zaman buat biasa biar le, aje mah, bukan ni ka.
你怎么你嘛？没呀，都别打枪越干别啦。哎，罗米罗，好吧嘞，别打枪越干别路，拖个别米表嘞。哎，你讲不你讲，没有我的看法嘛，都一步步。拖罗越来嘛，你俩没步，小阿兵来过来嘛，带土兵你了，他讲嘛对呀，拖个别米嘞。没嘛，你个毛的嘛，本来要死的嘞，不你讲没变嘞。拖奥嘛，毛出来你嘛，立地要死的，毛奥嘛，别出来，毛立地要死的。拖个别米皮罗，不你讲，不空个多米交换表路。我们离一边来了，那么也来招呼刚来的，边都马路招的，俺都边米标的，忙里也可以把西边的来路，他个边米批来把的。俺们也标了边大江月个六六步，刚么里的要交你的时候，他都嘛慢慢的在里熬米的啦，过天里隆隆乱乱的。俺大舅的每个里抢的，免得比别几看的嘞，每路每个里有标的，免得把个来马哈上来的呀。是俺标的里来，我先来里弄你的路呗，我到啥了嘞？你家太难了，单边来的。不然没理呗，家里没生意吧，无所谓，起码嘛嘞。他讲拖个，你那么他讲偏嘞，哎，那不你个，提着米你拖吃得了，俺都没了拖个，后半日都偏偏的。俺哥刘兰吃了三路米啊，不，拖了几米了。俺哥拖个，那米我前几天吃他了，三路刚来的时候没标完的了，他把那水都不敢洗呗。明明你上来准备嘛，时候没标了，标进来了，拖个明明就俺哥吃的，俺都标了嘞，那么多了，连偏的都没多。俺结束了半杯里路哎，都等他了。苦来没拉着，不你个表了拖个，啊，长得不别别，你个想多吧嘞？他们三辈这个拖个不敢快要这个等谁嘞？不你个来过你比等谁比嘞？没老板那个也明明进来输板没，他这个拖老板拖老板没，俺都拖个表了，不你个？这嘛拖，他看到你别大张口乱路边进表弄，啊，过来不没路表吧嘞？拖来都对，俺爷家要拿两箱去三米嘞，五九拿的他们个五九箱没，俺爷对着他过家不嘞？他叫拖个都一拉哈，都俺爷卑鄙死了，刚刚去三米嘞。第六年不你个的卑鄙，电也拉嘞，拖也把个六零摔来，这把个六拍个那包来漏拉嘞。这尼玛多垃圾的里面，彭金江嘛送去洗着，彭金江我多阿比送去家嘞，不你来来把多嘞。娘那着不你个拉个来打边个来边，怕啥冒钱嘞？怕啥个一毛钱个嘞？偏于欧美路多几十步，亏本没变拉个嘞。俺要的那怕啥个就比旁边的土铁路，拖也也不多嘞，拖个了一毛钱里边。不你个拖鞋穿两个半米，穿两个半码了嘞。俺们俩拖鞋过不过都也过两年的皮条吧嘞。拖鞋一样个两牛皮，我们皮皮没，不是个不你个老王的皮条了，毛还没骗你嘞。俺在修改来见你吧呗。俺们俩完了，明年年个对马背拖鞋，那苗伟也扛上来，苗伯个双胸拖鞋吧了嘞。不你呀，俺们那边彭姐讲我变拖鞋了，人家龙表现说把家毛比你吧嘞，都比我都对了，见你吧嘞。拖鞋了，人家龙我就会见你个。看书嘛，多呀，木来了月，说的喽，多呀，别个书下嘞，不你也得去南京人看下嘞，别个不比米的嘛，别别的，跟我你多话嘞。他讲龙哥嘛，喇叭嘞，多呀，那不平啊，三六三三个里的个，啊，偏的桥对比，也得没来嘞。那家看那嘞，奥利山就比较窄嘞，没马路也等不了单，拉人不你家康源班你个里个嘞，没不你想着吧我。外卖个里个嘞，胖了当撇来嘞，他那个人也看嘛嘞，那看不嘛，他那看不得没，表情就撇来嘛嘞。提前要给人民的多垃圾个，多个可比吃的。还讲嘛，表人，你没嘛他们那么拉了，不能拉稀皮嘞。俺都带着人民了，多个东拉稀皮没记录，悄悄来来的变皮来的。俺这个多垃圾个，多也把个偏个的也吃来的，多来我吧嘞。慢慢表人，不都那撇掉嘞？俺要加工厂的撇掉了，多垃圾个没变嘞。没好把我妹妹的，阿哥帮你那撇掉吧。妹妹一路捧你讲个，上多吃点伢个，都得靠变拉皮撇掉。哎，龙啊，拖个哎表你吧嘞，拖个表了多垃圾个，八的车也变嘞，拖个棉裤也变嘞，哎，那多垃圾个，你那台没带路撇的，俺打那种么悲伤的么，陪你那么么悲伤的么，俺打别人家的英里讲呢，他提的，你也孤立的么，站来么站么，哎了，别打讲话你有你变，都没说过奶奶爸爸背来没，提给啥来弄弄，比如你一百的让我来表来，提给啥表不说过，一百个球上么来呢，俺没生病，球在铁打来没，俺都是被拖也怕离的个。我早上的车子路，没伢子被别人来扒嘞。他家里没得，老娘我来克里子的扒的，老丈母谁没过呢？那没来没得垃圾，他几天洗的？俺的路来金黄来扒嘞。昨个我去吃饭呢，扒个礼拜变多扒嘞。哎，我变好的干嘛扒个皮都五点个就讲没的？昨个皮匠工程表表的，那你们你们皮都毛来洗的，毛我里表来洗的。五点几个咯，哪趟人家到了去看表面烤来的，毛个咯晒晒我里的。阿皮西亚亚的，这些牛公牛的公龙公多了的，垃圾列车的。到了家，克拉布里的呢，沙杰顿的拉拉比追上来，
အကျွေးမဆန်နိုင်မှုဆိုမျိုးကိုသိမ်းလိုက်နဲ့လောက်ကြတာကျွေးကလည်းမချင်နိုင်တဲ့အပြင်တက်လိုက်တဲ့အထိုးတွေကလည်းမပြောနေတော့တရဲညိုကုန်းကြီးတစ်ခေါလုံးတက်တက်ပြောင်ပြီးငါကူလီဖြစ်သွားတော့တာပဲအဲ့ဒါလိုရေကျွတ်ပါတယ်ဒီအခါမှာအနီးမှာရှိနေတဲ့ပြားဆိုတဲ့မောင်ငယ်လေးကနှာခမ်းကိုသွားနေတင်းတင်းကိုက်လိုက်တော့ပေါက်ပြီးတော့သွေးကစီးကြလာတယ်အဲ့ဒီနောက်ဘုံနီနှစ်ဖူးမှ6ချက်လို့ဩလိုက်တယ်ဒါကြောင့်တွားကဘာလဲမောင်လေးလို့မေးတော့ကျွန်တော်ကြီးလန်လက်စားချည်တဲ့အနေနဲ့ဘုံနီနှစ်ဖူးကိုတန်းတန်းနဲ့6ချက်ပြစ်မယ်လို့ဆိုပြီးမေးစီဘော်ကိုစီးကြလာတဲ့သွေးကိုလက်နဲ့တုပ်လို့အမပြစ်သူတွားရဲ့နှစ်ဖူးပြင်ကိုတုပ်ပေးငါအမအတွက်သွေးလက်ဆောင်လို့ပြောလိုက်ပါတယ်တွားအပြေမစင်အောင်ငူကြွေးရပါတော့တယ်တွားအတဲတွင်းကတဲပြင်ကိုထွက်တယ်ဆိုလို့မရှိဘဲနဲ့အင်းတွင်ပုံနေရတယ်။ပြားသားကြောင့်တရားလုံးထွားပြန်ရောက်တာကိုမသိကြဘူး။ထွားလို့ရမယ့်လုပ်တွေကိုမွားနဲ့ပြားတို့ကလုပ်ပေးကြတယ်။နေလာစေလာတဲ့ကအရက်လက်တဲ့မက်ကလမအကူကြီးနဲ့ကလေးမွေးရတယ်။ကလေးကယောက်ျားလေးပါ။အဖိုးပြည့်သူဦးတယောင်ကအဲ့ဒီကလေးကိုတရက်ညိုလို့နာမည်ပေးတယ်။တရက်ညိုကလေးကမွေးစားကလေးကခေါင်းကောင်းမချမ်းပါပါဘူး။နှစ်လအရွယ်ကိုရောက်တဲ့ကလေးစနာဖီစည်းလို့တည်ဆုံသွားပါလေ။ထွားကတည်ဆုံသွားတဲ့တန်းကြီးအတွက်ယူချုံမရငူကြွေးရဲ့။ဒါကြောင့်ရှေးစုမဲစုကြီးပြားကလေးနဲ့ရွာဦးကျောင်းမှာဦးစင်ကိုပင့်ပြီးတပိတ်တော့ပါလေ။ဒွားကကလေးတွေဆုံးပြီးတဲ့အခါကောင်းစွာပဲကျမ်းမာလာတယ်။ခန္ဓာကိုယ်ကလည်းအရင်ကတည်းကပူပြီးဖွံ့ဖြိုးလာတယ်။တသားမွေးတသွေးလာဆိုတဲ့စကားပုံတိုင်းပူလှလာတယ်။အလှမှရင်းကျက်မှုပါတက်ဆင်လိုက်သူဖြစ်တော့မြင်းသူတိုင်းကငေးရလောက်အောင်လှပတဲ့မိန်းကလေးတို့ဖြစ်သွားတယ်။အဘေကြီးတယောက်တဲ့ကုလီထန်းလို့ရှာချွေးတာကိုမရှုစိမ့်တော့သူကလည်းအလုပ်လုပ်မယ်ဆုံးဖြတ်ပြီးရာခင်းတွေကိုချင်းကပ်ကရာခင်းအလုံးလို့လူကဒေါ်လာကြီးရာတွေဖြစ်နေတယ်။ဒေါ်လာကြီးကရွာစွန်မှာဒေဝန်ကြီးတလုံးထိုးလို့သူရဲ့ရာလုသမကလေးတွေကိုစုပေါင်းထားပါတယ်အလုသမကလေးပေါင်းက15ဦးလောက်ရှိတယ်မတက်တာတဲ့အဆုံးတော်တော်ကတဲဝိုင်းကြီးမှာအလုလုချင်းချောင်းသွားပြီးအသနာခံတော့ဒေါ်လာကြီးကဟဲ့ကောင်မအလုလုလို့တော့ရတယ်နော်ငါသားနဲ့ပြန်ဆက်လို့တော့မရဘူးပြန်ဆက်တဲ့နေ့မှာနင့်အသက်ဖတ်နဲ့ထုတ်ထားပြီးတော့လို့ချိန်ဝါလိုက်တယ်ဒါကြောင့်တော်ကမပြည့်စည်ရပါဘူးမမီကြီးရဲ့လို့ခရီးခံပြီးတော့တဲဝိုင်းကြီးမှာအလုဝင်လုပါတယ်အောင်ပါတယ်နဲ့စတဲ့တွေးဆောင်ကြတာကအဲ့ဒီအချိန်ပိုင်းမှာဖြစ်ပါတော့တယ်တခုတော့ဝါဆိုလာပြီမှာဦးစဉ်ဦးပညာဓမ္မသာမီးကအောင်ပါတယ်မူကျောင်းသားကြီးတရွာလုံးကတော့ဒီနေ့မှာပန်းကူးထွက်ကြတယ်ပြီးတော့ချောင်းဟိုဘက်ကမှတော့ရကျောင်းလေးတစ်ချောင်းရှိတယ်အဲ့ဒီကိုပန်းသွားပြီးခတ်ကြမှာဒီရွာရဲ့ပျော်စုံကြီးကအဲ့ဒီနေလေးပဲကွာမင်းလည်းကြုံမှုတွေရှိအောင်သွားကျင်သွားအဲ့လိုမင်းတော့အောင်ပါတယ်လေရွာစုံချောင်းပြားစီကိုထွက်လာတယ်ချောင်းပြားကိုရောက်တော့ရေတက်နေတယ်ရေကပေါင်လေးလောက်ထိတက်နေတော့ဒေဝန်ကြီးကရာလုသမအပြူချောသုံးဦးကချောင်းတစ်ဘက်ကိုကူးဖို့အခက်ကြုံနေကြတယ်အောင်ပါတယ်ကသူတို့နီးကိုရောက်သွားလို့ကျုံညီမတွေရေတက်နေလို့ဟိုဘက်ကိုသွားဖို့အခက်ကျုံနေတဲ့ထင်နေမပူပါနဲ့ဗျာကျုပ်တဲပြီးပူပေးပါမယ်အဲ့လိုပြောတော့မတ်စွာဆိုတဲ့မိန်းကလေးကဂျေဇုပါပဲတော်ကြီးရဲ့လို့ပြောတယ်ဒါကြောင့်အောင်ပါတယ်ပဲဖနက်ကိုချုပ်လို့ကောင်းကိုမြအောင်ချိုက်တယ်အဲ့တော့မတ်စွာဆိုတဲ့မိန်းကလေးကိုပွေ့လို့ချောင်းထဲကိုဆင်းပါတယ်ချောင်းရဲ့လဲမှာငပေရွက်ပင်အုပ်အုပ်ကလေးပေါက်နေတယ်အဲ့ဒီအပင်ကလေးကိုလွန်သားနေမတ်စွာဆိုတဲ့မိန်းကလေးကဟိုကောင်မနဲ့ကောင်ဟိုဘက်ကမှကြံခဲ့ပြီဒီအပင်လေးကိုကြော်ရတယ်ငါတို့မမြင်တော့ဒီအချိန်ကောင်ပါတယ်ကြီးကငါ့ကိုဖနက်သိကောင်းမယ်အဲ့ဒါလို့စိတ်ကူးမိတယ်ဒါပေမဲ့အောင်ပါတယ်ကဘာမှမလုပ်ပဲချောင်းရဲ့တစ်ဖက်ကန်းကိုသွားပြီးချပစ်လိုက်ပါတယ်ဒုတိယပွေရတဲ့မိန်းကလေးကမတ်နော်ဆိုတဲ့မိန်းကလေးမတ်နော်ကတော့မတ်စွာလို့ဆူတောင်းဝင်မရှိကြဘူးဘာကြောင့်လဲဆိုတော့ချောင်းရဲ့တစ်ဖက်ကန်းမှာမတ်စွာရှိနေတယ်လို့တစ်ဖက်မှာဒေါ်ဟာရှိနေတယ်ဒါကြောင့်ဆူတောင်းဝင်မရရှာဘူးအောင်ပါတယ်ကြီးကမတ်နော်ကိုထားခဲ့ပြီးတဲ့နောက်ချောင်းတစ်ဖက်ကိုပြန်ကူးလာလို့ဒေါ်ဟာကိုဆွေခင်းနဲ့ပွေလိုက်တယ်အဲဒီနောက်ချောင်းတွင်းကိုဆင်းသွားတော့ငပယ်ရွက်ပင်ကလေးခွဲရဲနေရွက်ကိုရောက်မှာအောင်ပါတယ်ကြီးကဒေါ်ဟာရဲ့ပါးကလေးကိုနမ်းရှုပ်လိုက်တယ်အဲဒီကဒေါ်ဟာကဟိုနှစ်ယောက်မြင်သွားလိမ့်မယ်လို့ပြောတယ်ဒီတော့အောင်ပါတယ်ကဟိုနှစ်ယောက်မမြင်ဘူးဆိုရင်နန်းညင်တယ်လို့ပြောတာလားအဲ့လိုမျိုးတော့ဒွားလဲဘာပြန်ပြောမှမပြီးဖြစ်သွားတယ်အဲ့ဒီနောက်မှာတော့ကိုအောင်ပါတယ်ကြီးကိုဒွားချစ်တယ်ရင်မျောကန်းနေကြီးနော်တခြားကမ်းမှမတင်ရဘူးဒွားကမ်းမှပဲတင်ရမယ်အဲ့လိုပြောတော့အောင်ပါတယ်ကြီးကစိတ်ချဒွားဆိုတဲ့ကမ်းမှပဲနားမယ်အဲ့ဒီမှာပဲတင်မယ်အဲ့လိုပြောပြီးနောက်တစ်ချိန်ထပ်နှမ်းပြန်တယ်ဒီနောက်သူတို့နှစ်ဦးကငပယ်ရွက်ပင်အုပ်အုပ်ကလေးကိုလွန်သွားကြတယ်ပြီးတဲ့နောက်မိန်းကလေးသုံးဦးကတောရချောင်းမှာဝါစုဖန်းနေသွားလို့မှာကိုအောင်ပါတယ်ကြီးမလိုက်ဘူးလားအဲ့လိုမျိုးတော့ဒီအချိန်မှာသူတို့စီကိုလူသုံးယောက်ရင်မောင်းတမ်းပြီးရှောက်လာတယ်။ဒီလိုရှောက်လာတဲ့လူသုံးယောက်တွေကအလေလူကလေသနက်တစ်လက်ကိုပခုံးမှထမ်းရှောက်လာတယ်။အဲ့ဒီသူကတော့ဒေါ်လာကြီးရဲ့သားဘူနီဖြစ်ပါတယ်။ဘူနီကလေသနက်ကိုထမ်းတာကအောက်ကိုချလိုက်ပြီးအာဘတရဲ့ရင်ဝါးစီကိုချိန်ရလို့ဟဲ့ကောင်ရှင်မျောကန်းတယ်။မင်းကလေးတွေကိုဘာလာနှောက်ရတာလဲ။ပြစ်လိုက်ရမလား။အဲ့လိုပြောတော့မက်ဆွာက"သူကနှောက်ရတာမဟုတ်ဘူး။ကျမတို့ချောင်းမကူးနိုင်လို့အကူညီပေးတာ။ရံမပူပါနဲ့အကူဘူနီ။အဲ့ဒါလိုပြောလိုက်တယ်"အောင်မကောင်မရှာရှည်လို့ဒီကဘက်ကရှင်းနေလိုက်နေဟဲ့လားဘယ်ရက်ဌာနကမှမသိပဲနဲ့ရေမျောကန်းနေပြီးရောက်လာတဲ့ထိုးရွာရဲ့ဘုံကျုံထိုးရွာကဦးစင်းလေးကိုဆွန်းလောင်းတယ်ဦးစင်းလေးကြံနေဆွန်းကြံဟင်းကြံလေးကိုစားပြီးအသက်ရှင်နေရတာဘာမှတန်ဖိုးမရှိရကောင်ဟဲ့ကောင်အောင်ပါတယ်နောက်လဲပြီးပြန်ဒီကောင်မလေးနာမည်မလိုက်ရဘူးဘုံဒီကအဲ့လိုပြောတော့အောင်ပါတယ်ကစိတ်ချပါဗျာမလိုက်ပါဘူးကျုပ်ကလည်းလဲပြန်မှုပဲကျုပ်ကဒီရွာရဲ့ဘုံကျုံဒီရွာကကြွေးထားလို့အသက်ရှင်နေတယ်ဆိုတာလက်ခံတယ်ဒါပေမဲ့ဒီရွာရဲ့ရန်သူတို့မဟုတ်ဘူးရန်မမူပါနဲ့
Aduh, biar mimpi orang. Ari na ambar yang laya landai na gurle bi biar doa barai. Tuaga di cina gumi no se magam cilen bi nyai di jalan ari. Mana orang ro? Tadat anjir na. Kau ambar ni gumi ada na barai. Siapa doa mau? Aduh biar ari. Ari nama mana ni mesuaruga. Tuaga cium mau bi kau doa jalan. Nyanyi ingu biar orang tuaga ari biar gu. Pagi biar tu udin ingu biar biar ari. Tilo biar biar ro ni mana biar tu mana? Mana biar tu ngap biar ulle na thau ni barai. Biar gu lika. Majin macam siapa biar mah awak nak kau tuan negai lai tu, bau bi tu ika terlalu banyak. Air nak taruh cak kau bi, puni puni, minggu minggu tu izin tuan ni bi ko. Alu biar tu nak kau mah si jangan dia tu ika lantai tu lu, tu mah doa yang hubi mu tu lai de, di nama lo. Ama bahama si banyak ni, air kau cina guna tak bilai mama. Nak puma cina tu biar tu ika ni aga, tu nak puma tu ika si jangan lazi ame. Air lo cewa lai barai. Amari jangan biar orang cima, mama kengkeng cima, kasui yang ni. Tioji apa le, canggu jauh la balik. Usinga ambar dengu. Toya canggu meja bula gua, mimpian hara solan cila lu mili. Erika ambar denga, pipi agere pipi agu shout halai de. Usinga alungu mas seidu doa de. Tada tada nainje na gua, tigaun swani la cahbi. Alu biore. Erika tio apa gua, ambar deng hari mili wa gua. Mereka khasu jo jula de gua, kuma salai gua. Alu suru ambar deng le khasu jo gu pipi lo mienshe is sabar de. Usinga tu suru ya gua biore mabiu bene, ni tada swani tu ini de. Tilo tuh ini bima, cawan lawan supi naik korai. Mereka kongi kong dua pagar si caya bi, swelun ala kau ni. Tapi luli miaji ku ocehwal ni aku yakin jauh doa ma. Ari kami ma, kanga mama ocehwal mesti dulu. Mai dua pagar bi ocehwal itu mula si. Ari tuan mereka si aku ni, ku kami ni terang demi aku ni. Ari lu usin lika mino tio jie pagar. Aki kau ni usin bi halu biar bal. Ari kau usin ala, na bule ya ma si dia lungu ma nama jie, pula lewi dema hangi dulu ku, cangu kolabi ambat ku. Lewat dengan jabi bu, main nomu barai. Bos ya jika lembah dengan kau suah licin dengan jabi barai. Tapi dia tu kain ni, miji masai cari. Merma tadi ni dia biasa biro Cina kakai ni. Amar dengan le adomi tu piama miang kah barai. Tuaga amar ni dia lu licin ni dia canggu. Tu ye ima biar biaro. Tu ye mangga biaga. Tu bah dengan lu lelu surai dua. Uzin ni si makun bami. Tu bah wimit dengan maru le. Cakala lo kau suah licin dengan jalai tu. Amar dengan kau biasa. Kang suave jangan kami mima juga lewi bu, kang suave terjun tua jawa le. Pihak dah jangan yari masih le, pihak boleh cium barai ka, si kahzi bu, pihak luji juga, hujan lewi biang mui buat terbarai. Adik angga pihak ko ambar lima wajah si biang mui aduh, senyap itu injar le. Si biang itu dah jari angga pihak ko tu ye jual mah busui le. Ambar lima ro leya bolu ar elan lewi mah pawai yar le. Permana yar le bolu yar mah ambar le naine, naine tu niya biang mui sayar le. Biang mui sayar le aduh ka, pukulah sudu ne tuyar le. Si mau utalai dana pukulah ka ambar lima. Hei, awak si mio kan deh? Pelan deh, tuh cakap mio pelan melu biro. Pukulah ya bandingi kalau gula wat dijar deh. Pukulah ya bandingi deh mah, thola jie dah buni lepar deh. Thola jie kat mian yang cakap deh lu cakap biar bi. Lain sini calon muda la webi, tapi tu buni gu kain sahuzi deh. Buni ya kah mah, kenu kah maju deh. Calon muda la lite le cinta aku, asal tu biar tu ya deh. Buni kah tekan esoin, adi calon muda tu bi cinta par deh. Amat ni pukulah sah deh, si mian tuh deh jabi. Taiwan jie kah, jalan tu magli deh kah, layau abi jar deh. Aduh tu biar ambari baga ohelu, lagu lawat di bi abi jale. Permaisuri mabih mima bay ambari nga, pukul aku tu biar ne kongtai lay bi, biar jah lah biar aku terang ne tua lay do, pukul aku besar dengan tuari tua cah tuabi, thri lemi mio tuare. Tuaca ambari nga, tuhan saya langgu ya bare, ambari nga langgu kama tuhulu lawi ibi jale, tu ye uzin nga lungu ma bi di pihni le. Tu ko tembia bi de, bo lawi siya jiga le, piung ne pihni bare. Air tema usin biar tu biar apa sih nga tuah bepi bare. Miswai, kau ambari ni ujian, yang jalan le bida le no, kulong kubawa le piang sen tang dene. Alu biar orang miswai sura mengkiri ka, yang jalan jauh le kunyu jauh sura, ambari lu lumiu ku biola, ni ni tayla dah beru biola, aika ni ka mana ka, lain le julai he lu biola de. Ambari ni sen moga sen lah, ro perdaya juga le sauni bija le, miswai ni mana ruga le bangli de bija le. Thuaga ro jika ngan hulai le jabi bangli de pengu, ambari nama niya bila de, thuaga ni ku kalu, kau ambari. Tuah biri cakap bangli itu tidak no, elu biro ambar yanga, di cakap bangli yang jenis itu nuan doma, ku ambar yang nalung nari cakap bangli, peroma nuan doma mubu tuah, elu biro tuah yang nak liga ni mian doa walor le. Uzinga tuwe mewah masih terkhat uzi agunyi dang biro, ambar yangu bu bibi seram pisu nemu season bibar le, ambar yanga tu yau si ni le inya uya usah degu, awci deng lugu binga seram pisu bu tuah, elu binga deng jangan jangan gu tayau biro ma tengi walor le. Air nak selesai wujud pihbi, tapi di sini pun amian dua barai. Kita uzin lagi yang kami masih le, terkadu uzin guni download, ambar dengan yang kami pulu, tak itu banyak dengan nama season biar malai.
အမားတွေကပညာသင်ဖို့သွားနေရစဉ်အတွက်အလုံးကမလွမ်းစွန့်မိတယ်။ထွားကလည်းမကြခဏအောင်ပါတဲ့စီကိုစာရေးလိရှိတယ်။အမားတွေကလည်းထွားစီကိုမကြခဏစာပြန်ရေးတယ်။ရေးတဲ့စာတွေမှာလည်းအောက်မှာကြာဘက်မုံလေးအစင်တစ်ပြင်ရေးထည့်လိုက်တယ်။တက္ကသိုလ်မှာအရင်တန်းပထမနှစ်အောင်ပြီးတဲ့နောက်ရွာကိုတစ်ခေါက်ပြန်လာတယ်။ရွာကိုပြန်အောင်ချိန်မှာဂျပန်ပြည်သင်္ဘောကံပြည်တစ်ခုကလေလာသူတွေရွာကိုရောက်လာတယ်။သူ
ตัวมาเลเซียก็ไล่เนี่ยจังท้าวเพียงสารจีบีตัวจ้าเลยท้าวกูจ้าดีเดียบุนีก็ลีลาเย่พ่อเนี่ยตัวยาวด้วยสองปีอามาเนี่ยที่ว่ามาจัดยาดาวเช่นพี่นี่ตุ๊กเจ้าพากูนี่มาไม่ได้ยังตัวพี่ดีเลยท้าวไม่ลีลาเย่พ่อก็ลำบากเงี้ยบ่าวพาเจ้าเลยสูรอะไรลีลาเย่พ่อก็อามาที่เนี่ยทำไม่好ปุ๊บแต่ชาติอยู่ยาดูยาดารีเนี่ยบ่ตุ๊กบีโรอามาเนี่ยจังไม่มีทางจะลุกขึ้นไปเลยอะไรอย่างมาชีเรียนมีว่าไม่คลีดีเนี่ยเ
Ari lumba ngah dalam bang, mesli buhin ju, ngah biaya je ngah pedo. Saat ini cuy macam tu, ari yari cebu ya mah ambar dengu tawon bi bale. Abar dengu ari lewdi gua tu urai tengah lew bale. Tengah ni ngah mengli ngah wayung kunci jale, ngiu di tawu ngah tawu jale. Hei tua, kau ambar ni dia mana kerja lew lew ni lah, paman mah sah dibu, sah ni lah abo. Tapi jauh depan kalau tua bi cuy bah, tanah bale. Masa ngah biar tua ngah cuy je nabo, time tu mian ngah biar mabo. Alu biar mana ngah. Huaro tu gua cilek ada dong lo, tu huaro tu mian biar tu kena mac cawan ni. Tapi jauh depan kalau tua cuy boleh mian. Alu biar tua kalau macam taro bene, tapi jauh depan tebi ambar ni gua tua lo. Kau ambar ni, paman mah sah dibu mula, tapi jauh sah lebau. Alu biar ambar ni mian naga wimpa tua bale. Tiada cina gua mian tua le bu ni gua ambar ni gua jauh lalu. Hei ang pung jong. Homa tan si bang selong cah dah le, selong ni jitu buji kat dia me, mana kuli macam dia ulah, adu lu thone mone biar le, cina di mana dalam bau ni dari gubu ni, thari bi bidu alu mian, bi dua le me, amar inga sen biar bu ni ka kama cih thari, calon biu gua thulu, mana inga ubi an biar le sen jibir hela, bi dua le amla, adu biar le, mana dega luri gale thari bi biar dua le, bu ni ne mai bo super lunge di gale, wong ne thala jale, thaga maci elu mian si me jale, amar inga tu gua cina le calon biu gua lerban ne pau chala bi. Jangan lepas ni apian tuh cari lo, abah ni aduh, pakai ni mido halu, bunyi mian naga thane kaukan leh dulu, hak ni kui bi, pelan leh cari tuar le. Ani ka abah ni ka cari ni calon mugo kau bilu, jiza ni kau tuan cari bi, thane kui gua lom pelai de. Aduh lo pelai bi de lo, lekam mangut mian mian kelu. Si mian kan ni abah de ni, betul sih om le, aduh lo sih kau lai de. Tapi macam ni dolar ji udang ni aduh, pelai di jauh lalu, abah ni gua pensi tuar jale. Tapi me, piada jauh tuar lo, ngah abah ni baga, mahu piu su jale. Tawai muka seni jitu usuhin ambar yang tuah, akamai seni lay biri. Biro buni gu, tanah cemun a biar mite asuh lede. Tajam buni le tawai cugu, wenwa ya bale. Amu gu yone sesiri ka ambar inga, tuah tawu tu kagu le jang tenshalu, dia dilu layar. Buni galu cugu kandung wenwa rane di biane, cugu kandega luso ludi diga, maimu tu jang tuji jale. Eri diga tuahye maung a biaye, abang tu ni pija bale. Ma biari ale yue yau labi pido lungu ma, tuahjane yau jaji dia pila le, sure mai de tiri. Takar ini luya muri culu nih. Tapi amuri rama culu ke muri. Tadi mungkin salu dah lumia orang ni kerapa. Ngapai ayat mian apa yang cipta lari. Adi buat mian ada kena lagu. Adi ia mah biaru kena lalu kau jari. Abah ini kalau tu ne asal tu yang ada cebang kami mah demo lagu salu ada lagi tu. Adi kami ka salu susu buat lalu kena lagi. Asal pernah mah demo buat mati mencari. Nampar oh cebang asal jaya bare. Adi nampi sini tinggi yang ada tamu gua jari. Abah ini kalau lugu mah jual sali tu. Kami ka cebare sami buat lagu pisau ini. Tembok kabinnya letak, pihak tua baru le. Amar ingat tua si guru ini pupi dia de. Pihak si dia buat sari le pupi de. Amar ingat orang orang le long kau ni babi. Hari ini memang ingat amar long walu le ija tua babi. Di lalu le ija bi ke suka ama. Ni hari kama jangan tu tahun yang tu di bawa bawa lari. Siapa yang kama ini macam pihak lari. Tua lagi tu bida juga jua amar long amasi lo. Sunu le matuan ni. Ni hari kala le titi. Tapi malu pihak jangan jua dengan orang di pop biro. Minggu si si lari tu di buat labi. Tua longu si baru le. Kau sana lo tu kah pupi apa? Pupiaga tu lagi tu ingat anda faham tak tuah tu, tadi orang tu mika tera puan kahne, puan biri aku, atau yang aku senyum yang nari aku ikut mati de, tu itu mian sajuk sajane aku julai de, biri na orang ni tolaji aku cune tu panai de, biri aku tu yang luri aku ini aku misho bu amai bilai de, tu yang luri aku tolaji tu ini aku mite misho jare, ini aku tambah ucin tu mabe, mila aku piaga dua bale, ngapiaga tengi lagi de sajuk sajane aku cilu, cuma tolaji, kami ada sajuk luri coru abulah tak kerja pai ne, tu yang new gong new tu yang kita bo. Alu tu bi sajau ni ko mibo ni ko piye telai lu. Sajau ni alai bari mangu mati ku. Coro mamuai ingat leka salai alai acuiri. Cibu maci nai mu. Kelab lai di kolalai. Coro bego ni salai ni. Aku lo cibi. Ngapiasa lo cibi.
ခမရတို့စာကြောတွေနောက်လိုက်သွားကြအဲ့လိုဆိုပြီးဦးထောင်တို့နဲ့ဦးစလုံးကိုမိဘုံထဲကိုပြစ်ထည့်လိုက်ပါတော့တယ်အဲ့ဒီအချိန်မှာငါပြားရဲ့တပည့်တွေကထွက်ပြေးသွားတဲ့ဘူနီကိုလက်ပြန်ချူတို့ဖမ်းလာကြတယ်ငါပြားကဘူနီကိုမြင်တော့မခိုးမခံပြုံးလိုက်တယ်ကိုဘူနီပါလားခြောက်လို့မျိုးလည်းမပါပါလားရွာမမီကိုကတ်ရက်နေတဲ့အပြစ်မရှိတဲ့အောင်ပါတင်ကြီးကိုအနိုင်ကျင့်တယ်ပါရတယ်ဟဲ့လားအခုတော့ကို့လူရရတော့မယ်ငါပြားတဲ့ပြားတော့ခံပြီးမှတ်ပြီးတော့အဲ့လိုဆိုပြီးအောင်ပါတင်အတွက်လို့ဆိုလို့ဘဲပြန်ညာပြန်ပါရိုက်ပါတယ်အဲ့နောက်မှာနောက်ကိုဆုတ်သွားပြီးဘူနီရဲ့နှစ်ဖူးကိုခြောက်လို့မိနေချိန်လို့ငါ့မှာအပြူလေးကိုမရင်းကျင်တယ်ခလေးရတော့ငွေ90ပြီးပြီးတော့ပြန်ပို့တယ်မင်းလောက်ရုံမာတဲ့ကောင်ရှိသေးလားအဲ့ဒီအတွက်ငါ့မှာအတွက်ကလေးစားချီတာသိပြီးတော့အဲ့လိုဆိုပြီးနှစ်ဖူးတဲ့ကိုချိန်လို့ခြောက်လို့မိနေ6ချက်ပြစ်ချလိုက်ပါတယ်ဘူနီရဲ့နှစ်ဖူးကစီးကြလာတဲ့သူတွေကိုလက်သုံးချောင်းနဲ့ယူပြီးသူ့ရဲ့နှစ်ဖူးမှာတုပ်လိုက်တယ်အဲ့ဒီချိန်ထွားကသဘင်ဖားရနဲ့ပြေးလာလို့မောင်လေးပြမလုံနဲ့မလုံနဲ့မင်းမြင့်မင်းနဲ့ဆိုမလွတ်ဘူးနော်အဲ့ဒါလိုပြောတယ်တကယ်ကငါပြားကသူ့ရဲ့နှစ်ဖူးကသူတွေကိုလက်နဲ့တုပ်လို့သူ့မှာထွားရဲ့နှစ်ဖူးကိုတို့လိုက်တယ်။ထွားကလည်းဘလို့မှမတက်နိုင်ပဲချုံးပွဲချငိုနေတယ်။အဲ့နောက်ကပြားကအမမငိုနဲ့အမတော့လည်းစားချီပြီးပြီ။အဲ့ဒါလိုပြောပြီးသူ့ရဲ့လူတွေဘက်ကိုလှည့်လို့ဟဲ့ကောင်လေးဒီကောင်အလောင်းကိုကုန်းပေါ်မှာမထားနဲ့ပင်လေးနဲ့မျောလိုက်။ဒါမှဒီကောင်ရီမျောကန်းနေဖြစ်သွားမှာ။ဒီလိုပြောတော့ငါပြားရဲ့လူတွေကလည်းဘူနီရဲ့အလောင်းကိုပင်လေးကြီးအကြမှာမျောချလိုက်ကြပါတော့တယ်။အမတွေက၃နှစ်တနက်သင်းမောလိုက်ခဲ့တယ်။သူ့လိုက်တဲ့သင်းမောရောင်းလိုက်တော့ပြားသားကြောင့်ရောက်ကိုတစ်ခေါက်ပြန်လာတယ်။အသုံးစက်မရှိတော့ငွေထုတ်လိုက်ပါလာတယ်။ပြားသားကြောင့်ရွာကိုရောက်တဲ့အခါမီးလောင်ခံရတဲ့အင်းအချို့ကပြန်မဆောင်နိုင်တဲ့အတွက်ကွက်လက်တွေအဖြစ်တွေ့ရတယ်။ပြားသားကြောင့်တရားလုံးကပြားသားကြောင့်နောက်ဆုံးခံချင်မကိုအောင်ပါတင်ကိုပြောပြကြတယ်။ငါပြားကရွာကိုဝင်စီးပြီးဒေါ်လာချီတို့အင်းကိုမီးရှို့တဲ့ပုံ။ဒေါ်လာချီရဲ့သားဘူနီရဲ့နှစ်ဖူးကိုခြောက်လုံးမိနဲ့ပြတ်သက်ပြီးပင်လေကိုမျောလိုက်ပုံတွေကိုအားရပါရပြောပြကြတယ်။ဒွားတို့အလုပ်လုပ်ခဲ့တဲ့တဲဝိုင်းကြီးကလည်းမရှိတော့ဘူး။အောင်ပါတင်ကြီးပြန်လာတော့ကြားတော့ဒွားကဂျာပန်ကလေးခုပြီးအပြေးလွှားလာကြတယ်။ပြီးတဲ့နောက်မျက်ရည်တွေစီးကျလာပြီးအချာကြီးခွဲနေရတယ်နော်လို့ပြောတယ်။အဲဒီကအောင်ပါတင်ကအချာကြီးပေါမှုအချာကြီးခွဲနေရတာပေါ့ထွားရည်အဲ့ဒါလိုပြန်ပြောပြီးထွားပေးတဲ့အချာပြူပန်းကလေးကိုတီယူတီကလှမ်းယူပြီးတဲ့နောက်သူနေခဲ့တဲ့ဦးစင်းလေးကျောင်းကိုသွားကြတယ်။ကျောင်းမှာတယောက်ကြီးအဖောက်ရောက်နေတာနဲ့အဖောက်ကအောင်ပါတင်ကိုမြင်တော့ဘယ်လိုလဲအောင်ပါတင်အလုတ်သွားလို့တာကြီးပြားတွေများကြီးပါလာတယ်မလား။အဲ့လိုမေးတော့အောင်ပါတင်ကပါတယ်ဖောက်ကျုပ်ကဘာမှမသုံးတာအပြော်ပါလည်းမလိုက်ဘူးအရက်လည်းမတော့ဘူး။ကျုပ်စီဝင်လာတဲ့ငွေကကျုပ်ရဲ့ပတ်စံရည်တွေကိုတန်းပြီးဝင်လာတာပဲတခြားကိုထွက်မသွားဘူး။အောင်ပါတင်ကပြောတော့ဘာသုံးစရာရှိလဲအောင်ပါတင်လူတိုင်းငွေရှာတတ်တယ်ကွာ။ဒါမဲ့လူတိုင်းငွေကိုမြင်းအောင်မသုံးတတ်ဘူး။အဲ့ဒီမှာဆင်းရဲခြင်းမိတ်ဆွေဆိုရောက်လာတော့တာပဲ။အာမရင်တခုတော့ပြောမယ်။အိမ်ပေါင်းလို့စိတ်တော့မပြောင်းနဲ့နော်။တို့မြပြားသားကြောင့်ယွာလဲမီးလောင်မြင်ဖြစ်သွားပြီ။ငါပြားတော့ဆက်ပြီးတောင်းကြနေတော့ဟိ။သူ့ကိုဖမ်းဖို့ဝရန်လေးလည်းထုတ်ထားပြီးပြီ။မိတဲ့အချိန်တော့ကျိုးစင်တက်ရလိမ့်မယ်ထင်းနေ။တက်ရလဲသိပြီးပူပန်မဲ့ကောင်စားမျိုးမဟုတ်ပါဘူး။ကိုလှုပ်ချင်တာလှုပ်ပြီးခြေနဲ့နေမယ်ကောင်စားလေး။ကောင်းတာဆိုတော့အပထားပြားသားကြောင့်ရှိနေသေးသေးတော့ငါပြားဆိုတဲ့နာမည်လည်းရှိနေဦးမှာပဲ။အာမရင်အဖောက်ဆိုတဲ့တယောက်ကြီးကဆရာလှုပ်တယ်လို့မထင်နဲ့နော်။မင်းရှာလာတဲ့ငွေနဲ့ဆက်လေးတစ်စီးအသက်လုပ်ပြီးထောင်ရမယ်။အဲ့ဒီဆက်လေးရဲ့နာမည်ကိုလည်းအောင်ပါတယ်လို့ပေးရမယ်။ဆက်လေးကြီးတည်ပြီးတဲ့အခါမှာဆက်လေးပြီးမှနာမည်တော်အသက်မကြီးနဲ့မင်းမျောလာတဲ့ပြင်ချက်ကြီးကိုပဲကပ်ပြီးရိုက်ထားလိုက်။တနင်္သာရီကမ်းရိုးတဲ့လျှောက်မှာအောင်ပါတင်ကရှင်သန်နေရမယ်။ကပ်ပလီပင်လေပြင်ကလိုင်းနေတဲ့မှာအောင်ပါတင်ကလွလွတ်နေရမယ်ကွာ။အဲ့လိုပြောပြီးတဟာရှိနေပါလေ။နားထောင်နေတဲ့ဦးစင်းလေးကလည်းအကောင်းဆုံးအကြံပေးလို့မိန့်တော်မူတယ်။အဲ့ဒီနောက်တော့အောင်ပါတင်ကကျွမ်းကျင်တဲ့ပညာရှင်တွေနဲ့ဆက်လေးတစ်စီးတိစောက်တယ်။ပြီးစီးသွားတဲ့ကဆက်လေးနှစ်ပြီးမှသူမျောလာခဲ့တဲ့ပြင်ချက်ကြီးကိုဝက်ဥနဲ့ဆုပ်လိုက်ပါတော့တယ်။ဆက်လေးကြီးရေချတဲ့နေ့ကဦးစင်းလေးဦးပညာဓမ္မသားမီးကိုဆက်လေးဘုံမှာဆုံးကတ်တယ်။ဆုံးကိုထွားပါဝင်ရှာလို့သမကလေးလာရောက်ပြီးတော့မှပြင်ဆင်ပေးကြတယ်။ဆက်လေးပြီးတဲ့အခါသက်ဆိုင်ရာကိုဂရန်လျှောက်ကြရတယ်။ဂရန်ရတော့ဆက်လေးလို့သမားလေးခေါ်ယူပြီးဘိတ်ကိုဆက်တင်ထွက်တယ်။အဲ့ဒီခေါက်မှာအောင်ပါတယ်လည်းလိုက်ပါလာတယ်။ဦးစင်းလေးလည်းလိုက်ပါခဲ့တယ်။ဆက်လေးဘုံမှာပဲကွဲလွန်တို့တကြီးခေါ်မာလိမ်မှုဦးလာထွန်းအတွက်ဆုံးကတ်အမျှဝေကြတယ်။ဘိတ်ကိုရောက်တဲ့အခါခီးတဲ့ဒီကုံတဲ့ဒီကိုတင်းလို့ရန်ကုန်ခုံမောင်းပါတော့တယ်ခီးတဲ့တိုင်းကအောင်မတင်ပြန်လာပြီလို့အာပီကြွေးကြော်ကြတယ်ဆက်လီထွက်တဲ့အခါအောင်မတင်ကမာလိမ်မှုအဖြစ်တောင်းဝန်ယူရတယ်မထွက်မီဘုရားရှိခိုးတယ်ရှင်ဥပကုတ်ခါထားရရွတ်တယ်ရှင်နေတော်ဝါဒီကိုမြေတားပို့တယ်သူ့ရဲ့ဆရာဦးလှထွန်းကလုပ်ခဲ့တဲ့အတိုင်းပြည်စုံကလုပ်ပါတယ်ပရမအခောက်ဆက်လီထွက်ရမှာတဲဝိုင်းကြီးကရာလုသမကလေးတွေအားလုံးကိုခေါ်ဆောင်ခဲ့ပါတယ်အဲ့ဒီမှာထွားလဲပါတယ်ထွားသမကထွားရဲ့ဖခင်ဦးတင်အောင်ကြီးလည်းပါတယ်ဒါကြောင့်နှစ်အတန်းကြာပြောက်ခွေသွားတဲ့တနင်္သာရီကံရံကအောင်ပါလင်ဆက်လီကြီးကတော့တဖန်ပြန်ပြီးဝင်စားလို့နိုးထလာခဲ့ပါပြီ။ဒီအခါမှာမောင်မကန်ကန်းကြီးကတယောက်ကြီးအဖောက်လဲပါလာခဲ့ပါတယ်။အောင်ပါလင်မင်းအခုလို့လုံနိုင်တာကိုအောင်မြင်တယ်လို့ခေါ်တယ်။ငါကအောင်မြင်တဲ့လူတွေချမ်းသာတဲ့သူတွေကိုဂီယူဒဆိုင်ကြည့်မိတယ်။သူတို့ကအချားလူတွေနဲ့မတူဘူး။မောင်မြင်ငင်ကလေးရဘူးပဲ။အောင်မြင်ပြီးသားလို့တက်ကြွရှင်လန်းနေတယ်။မချမ်းသာငင်ကလေးကချမ်းသာပြီးသားလို့ပဲပျော်ရွှင်နေပုံရတယ်ကွာ။စုံနေတဲ့အမူအရာမတွေ့ရဘူး။အဲ့ဒီအချက်ကတော့သူတို့အားလုံးမှတူညီတဲ့အချက်ပဲ။ကံကောင်းတယ်ဆိုတာထူးဆန်းတယ်။ကံဆုံးမဲ့လူစီကိုမသွားဘူး။ကံကောင်းခြင်းကကံကောင်းမဲ့လူစီကိုပဲလာနေတယ်။ကံကောင်းမဲ့လူကလည်းရှင်ပြနေတယ်ကွာ။အ
aman ini pi ni. Kansoja ni dulu berapa? Kansoja ni luri siu berapa tuan? Sound ni dia luri, tengah mian sana luri siu berapa tuan ni? Ari sega, macam orang sahaja nama hobi, alam mah tuan tu ni. Dulu biarlah ni macam ni, uzin lagi dah rukol ni. Nampak macam ni aga ambadi, amian mian sobi siapa pi lagi? Sabi dia jual saya ame. Biasa jangan tu alam mah, cendera tu pihon ni macam ni ni. Tanah ini naji tanah alam mah, cendera tu lupa pihon luar ame. Biro macam barai sura, tuan sura mengelu letak ame. Kangan ada naji ku letak ame. Nampak macam biji naga, biasa jauh mah, mana tuan ni bu insaf ame. Sama leh cahni ame sama leh. Mila mili di dua leh urang tholaji tu ini ame sah. Tuan mah muzak ame siro, tholaji tu mah dia gua, ini awu jahat leh. Ini kau malis ya, biar mili hebo gua. Insaf leh penleba gua lebi sah. Penleya maya mesui, maya siapa? Apa gua sila azab biar urang leka taru kau biar ni. Nampi lo, maya kau mah sah dua leh dia nyugong ah, aku atoli biar ni bi, dua ni bi. Taya saya beri kau kau lupa main suri aja, kangen lalu tempe api lo, ni zin tanah mah, xiaoyu. Jalan ni lalu tu mari ngabi, dia nyobi ni biar bisa. Ayam kau ni dia nyuga. Sarah mah jawab le, apa nega taya suri, dah mula mesti. Ayo apa kau biar lo, uzin jika, cici ni naji biar lai balor le. Tiap jipah jitu jauh, thala je ini ya ha, mila mesti jigu, ambal ni ni webi tuar le. Webi ni nampi dengan cici panai ya cini gu, uzin ngabi cimi ni. Alangkah seni biar tega ambal tengah. Pidu gaji ku empat ratus enam bi, pelbagai gunanya nampu thare, nanti engkau lalai dalam ku saulu lepa le. Tanya nampu si mana, cuyan le lupa thare, cabi cuyan le dibuat kata ba le. Ema biasa ku kanan zaman lupa le, hari biasa ni ma, uzin ye bungle cuit thare. Tapi yang maru dia uji apa ye bungle cuit thare. Tuhdu, tuhku lawi binjatin biker le, pahu lawi si aji bungle cuit thare. Biasa ku mewan nampu si ma, pahu jantara nang kis sami sura sarang ku le cuit thare. Hari engko jami mene cuala jago no tangar oruga. Abah dia pihakan gua cium jari. Tapi mah, pengin jangan gua jauh deh, dia uji apa? Abah ni, cile cibah bi, ini dalam leh kongkong panjang bi, cina aku bersih orang. Air agak lo, ini ambil gua. Tegal lo, ini ambil melu segun leh, tuh asal leh mengli gua biu deh. Tuh alah melu, tuh ramya dah si bongyar leh, melu leh tuh gua tuh swelan bongyar leh. Melu ni awak nyabi, awak jari melu mui no, abah tuh alu dah, nama bibi yo, alu biu bi dah haji moni bar. Uzin aro, ini orang kita sahaja, wemi biarin, abad ini memang biarlah bulu, maino mubarre. Tapi memang media orang tiada kita sahaja, cengar mereka, biar biar ya umelu, tapi maimarre. Di luar ni, ambang ini dua orang mengelar sahaja, hujan cerah di pihal awal. Tiup je pahaga. Di negara aro tiup biarkan mami ini, mienya mah ini biar juga, tadi sesuatu yang ada dulu, selu jijik biarre. Mengelar jadi apa biar kah, mengelar mana jitulu, mengelar sahaja cembah jahbarre. Asalnya ya aku. Aku awal unyu lu korai, seingat unyu ku ambari ngah tamu bihara. Aku awal unyu garu wemyu ku tapi mengelar tamu si kasih buat tu. Sainen jingu ngah ni. Negeri mai mah sainen ekam minyak mai mah jing kabar. Mengelar tamu ada wega tamu kelari kopi tamu cecui de, jikeh mung lecui de. Mewu demi dia tu ada dia lelungi, mewu dari dia tu cijol lelungi kambi de. Ambari ni tu baru yang mengelar tamu ni dia tu adi di dama, aji tu mengelar tamu cipar lor de. Mengelar tamu ni nyama, lada tamu cedu ni u, laya awal thay ni bar. Tuaga tu ya pisau kumati bene, tu kor lawri kangan ana mengelar sahure ambaringu tanani bare. Taja babi mau kum yeri, tetunu sija lare. Eraja ambaringa tuaya kulungli gu ata pola biye nau. Tuaga ngu ni dehala. Mengelar unya ma balung ngu arale tuaya. Agu ambaring macip bene, letter laya lula. Adlu miro, cilu ngu rasu bi biampi bare. Agu ambaring tuaja pama matiu. Tuaja tu ye aci ma, tuaga dhari ma mudo. Taja dinya ma tuaga ma biolu mepiu, biu ame. Elo biarlo aku ambar dengan tuah aku macam busui, huma tuah yang pagli sih. Air dia mah tuah yang wasa hangli terhal. Airi pagli wujud biro mah tuah bahasa tuah, tuah tuah bahme. Tapi mah aku ambar dengan lo, peroma mahu mahu. Tuah aku adu biar bi sayangu le. Ambar dengan tuah yang nabu sanzangli ulan nipu dayengah. Biar bah mengli, aku ambar dengan hatang bahme. Aku ambar dengan seikhane yau cari apa, ye ye dah biar cari apa. Elo suruh tuah aku suri le lidan jine. Tuaga abiu mau dua bu, aku angpa dia. Alu sobi tangga dewan wale. Abiu mau bu hala. Terhidup bunyi anai jenuh kau wajah biru. Piada cawu aku pagi lebi biang lahar. Tola jika kau ingat sebiri, siwa jauh dok kliti yang mui. Kli ga jauh jali. Nama ga tayar nyude. Nala dama lisan ane song dua. Kli lau ngu cene ma bemiude. Kli itu ya jauh jangwa siaru ku bemi songkat. Ari siaru ga nau ma doya jangwa piang lahar. Kli mui biru lada nama ga dok kli ma. Lada itu kan ngamet buzuare, lada sih kan ngamet buzuare. Ada abi, nampak tuan ni deh, pamer biasa sih dia. Amar ini ngapio lalu tuan ka. Aku amar ini dia, ti ni dia sura, tuan mesti bau. Tapi belum lupa dia le, aduh biar miro.
Wuzhen le zhiga ta zhonu sa di ya le. Diyo ji apao siya le ta zhonu sa di ya le. Abye zhong gara wanzo de toka lama jiu kho biro. Taya de longji tse baby me leta. Taya nyugli ga mwiro nga achen salwe dhangli ne de. Amba de nga bioro dhwa ga. Adilo di la ro dhwa gu yoma dhwa bu la. Dilo biya mi de. Ara shiwa me kisa mo bu. Kiyu na taya me kisa. Ailo amba de nga biya mi biyo lai de. Diya ga dhwa ga. Tachya shay lai biya na amba de mu. Ago di ji pa lai ba de. Biro aku amba de ma. Kurang di da mo bane. သူများပြပြလို့တည်ရတဲ့ကိစ္စတွေမှာအလေးနဲ့သိမရှိဘူးတွားရေးမိမတရအပြုတ်ဖြစ်တဲ့အဝူဖြစ်တယ်ဆိုတာကိုယ်တိုင်သိနေတဲ့ကိစ္စမျိုးမဟုတ်ဘူးနော်ဘေးကပြောမှသိရတာအဲ့ဒါကြောင့်ထွားကိုမုံလဲမမုံဘူးမတရီလဲမဖြစ်ဘူးခယူနာတော့ဘူပြီးဖြစ်မိသေးတယ်ထွားကိုဒီတသက်မပြစ်ဘူးထွားပရမဆုံးပေးတဲ့အချပြပန်းလေးနဲ့အတူကိုမ္ဘာတွေရှင်ထဲမှာတသက်လုံးတင်းထားပြီးမယ်အဲ့လိုဆိုတော့ထွားကဝမ
လိုက်ပါတော့တယ်အထက်ပါဖြစ်ပျက်တွေဖြစ်ပွားပြီးမကြခင်တရက်ညိုကုန်းကြီးကိုပြန်လည်ဆိုက်ပြဖို့အတွက်သဆိုင်ရာမြေစင်းဌာနကအောင်ပါတင်ကိုလောက်ကန်ဖို့စီကံချက်မြောက်များစွာနဲ့ချပေးလိုက်ပါတယ်အောင်ပါတင်ကရခင်ရာသမကလေးတွေနေထိုင်တဲ့နေရာမှာဒေဝန်ကြီးပြန်ထိုးတယ်အခုတော့တဲမဟုတ်တော့ဘူးပေါ့တသာအဆောင်ဝန်ကြီးဖြစ်ပါတယ်ရေချိုးကန်ရင်သားကစပြီးတတရရဲ့လှုပ်ပေးတယ်အဲ့ဒီအဆောင်ဝန်ကြီးကိုအုပ်ချုပ်ဖို့အတွက်ဓွားကိုတာဝန်ပေးတယ်လောဘကံပဲလောတမလေးတွေကဓွားကိုနောက်ပြောင်းတဲ့သဘောနဲ့ဒေါ်လာကြီးလို့ခေါ်ကြတယ်။အဲဒီကဓွားကတငယ်ချင်းကောင်ရောင်းမလို့ကြီးဓွားကိုချင်းဒီလိုတော့မခေါ်ကြပါနဲ့။ဘာကူသာခက်ပြင်းပြင်းတယောက်တစ်ချက်ရိုက်လိုက်ကြပါတော့။ဒီနာမယ့်နားထဲမှာစူးလွန်းလို့အဲ့လိုပြောပြီးငိုတော့အားလုံးကဝိုင်းပြီးချော့ကြပါလေ။အောင်ပါတဲ့ကအဲ့ဒီယာသမကလေးတွေနဲ့ပဲတရဲ့ညူကုန်းကြီးကိုရှင်းပါတယ်။ဒီလိုရှင်းတဲ့အခါဓွားရဲ့ဘခင်ဦးတင်အောင်ကြီးကဦးဆောင်တယ်။နားလေတက်ကြွန်းနဲ့စိုက်ပျိုးရေးပညာရှင်တွေကိုခေါ်လို့ဘလို့ပဲပုံလောရမယ်ဆိုတာကိုချင်းချင်းတောင်းပါလေ။ပညာရှင်တွေကလည်းတရက်ညူပင်တပင်နဲ့တပင်ဘလောက်ဝေးရမယ်ဘယ်ချင်းရေလောင်းရမယ်ဘလို့ဓာတ်မြေဩဇာကျွေးရမယ်စသဖြင့်ညွန်ပြပါတယ်ဒါကြောင့်တိတ်မကြခင်ချိန်မှာတော့ညွန်မိုင်းစီပင်နဲ့တရက်ညူပင်တို့နဲ့ပြန်လဲဝေးစားနေပါတယ်ဒွားရဖခင်ဦးတယောင်ကအဲ့ဒီတရက်ညူကုန်းကိုစောင့်ရှောက်တဲ့တာဝန်ကိုယူရပါတယ်ရာသီချင်းအဲ့ဒီတရက်ညူသီးတွေကအလုံကုန်မှာဈေးကောင်းရကြတယ်ဘွဲယုံတွေကကားတွေနဲ့လာပြီးသင်ကြရတယ်အောင်မတွေကဆက်လီထောင်ထားပြီးမယ်တခါတလေနိုင်ငံခြားသင်္ဘောနဲ့လိုက်ပါသေးတယ်ဒီလိုလိုက်ရင်ကနောက်ထပ်စီးပူးစရာရှိတဲ့အတတ်ပညာအသိပညာတွေကိုစီးပူးသေးတယ်။နောက်ဆုံးတော့လွန်ကုန်မှကြီးမားတဲ့ပင်လယ်ကူးသင်္ဘောကြီးပေါ်အောင်ပါတင်ကကပတင်ရာထူးရသွားပါတယ်။သင်္ဘောသားလောကမှာကပတင်အောင်ပါတင်အကုန်တင်းကမှုကြိုက်နေပါတယ်။လောက်ငင်သားသင်္ဘောသားကလေးတွေကိုလည်းညီလေးတို့မိဝေးဖောက်ဝေးသားဝေးသမီးဝေးထွက်လာပြီးတော့ထိုးလောက်ကအနေများလာတဲ့သမုတ်တရားကိုဖျက်ချရတယ်။အဲဒါကြောင့်ကိုရတဲ့ငွေကိုတန်ဖိုးရှိရှိသိမ်းထားကြ။သင်္ဘောပေါ်မှာလောင်းကစားလုပ်တာတိုင်းပြည်လှည့်ပြီးတော့မှအပျော်ပါလိုက်တာတွေနဲ့မကုံစီနဲ့မင်းတို့ငါတို့ရှာလို့ရတဲ့ငွေကတန်ဖိုးရှိတယ်။တိုင်းပြည်အတွက်ဝင်ငွေပေါ့။သင်္ဘောသားဆိုတာကဘာပတ်ပြီးအပျော်ကျူးနေတဲ့လူပေါ်ကြော့တွေလို့မထင်နဲ့။စွန့်စားပြီးတော့တိုင်းပြည်အတွက်နိုင်ငံခြားငွေရှာပေးနေတဲ့တိုင်းကျွပြည်ကျိုးဆောင်တွေလို့ကိုကိုကိုအမှတ်ပေးထားကြ။အဲဒီစကားတွေမလိုက်နိုင်တော့သင်္ဘောလိုက်တဲ့အရွယ်လေးလုံးကိုခွက်ဆွဲပြီးတောင်းစားရလိမ့်မယ်။သင်္ဘောသားငန့်ရဲ့ဘယ်သူမှသနာမှာမဟုတ်ဘူး။ခွက်တောင်ခွက်ကောင်းနဲ့တောင်းရမှာမဟုတ်ဘူး။ခွက်ဆုံနဲ့တောင်းရမှာ။အခုငါပြောတာကအထက်လူကြီးတူအနေနဲ့စူပူတာမဟုတ်ဘူး။ကိုညီလေးတွေလို့သဘောထားပြီးပြောပြတာ။အဲလိုမကြခဏပြောပြလေးရှိတယ်။ကပတင်အောင်မတင်ကိုတင်မောသားတွေကကပတင်လို့မခေါ်ပါဘူးတကြီးကခေါ်ကြတယ်တချို့ကလည်းအတူက ADB လို့ခေါ်ကြပါတယ်သူ့ကိုချစ်ကြတယ်ကြောက်ကြတယ်ယုံကြည်ကြတယ်သူ့ရဲ့တင်မောပေါ်မှာဘာသာပေါင်းစုံပါတယ်ဘာသာလိုက်ဝတ်ပြုခြင်းပေးထားတယ်ဗုဒ္ဓဘာသာတင်မောသားတွေကညစဉ်ညတိုင်းဖျားဝတ်တက်ရတယ်ဘင်းလည်းမြန်မာအသက်ဆုံးသွားတဲ့ရှိရှိကတင်မောသားဟောင်းကြီးတွေကိုအမျှဝေကြရတယ်မော့စလင်ဘာသာဝင်တွေကိုလည်းနမတ်ဖတ်ခြင်းသတ်မှတ်ပေးထားတယ်ထို့တူပဲတခြားဘာသာဝင်တွေကိုလည်းသူ့အချိန်နဲ့သူသတ်မှတ်ပေးထားတယ်ဣတ္တိနဲ့ကြုံရင်တင်မောပေါ်မှာပါတဲ့အစ္စလမ်ဘာသာဝင်သင်္ဘောသားတွေကမုံနေဝေးတယ်။တယောက်နဲ့တယောက်အတီးပေးပါတယ်။ခရစ်ယာန်ဘာသာဝင်တွေကလည်းအချိန်တစ်ချိန်၊ရိုမန်ကက်သလစ်ဘာသာဝင်တွေအထက်အချိန်တစ်ချိန်၊ဘက်တစ်ဘာသာဝင်တွေအထက်အချိန်တစ်ချိန်သတ်မှတ်ပေးထားတယ်။ခရစ်မတ်နေ့ကျောင်းရင်လည်းသင်္ဘောပေါ်မှာပဲခရစ်မတ်လုပ်ပါတယ်။ခရစ်ယာန်ဘာသာဝင်တွေကလည်းခရစ်မတ်လက်ဆောင်တွေပေးကြတယ်။ဒါကြောင့်အမတ်တရဲ့သင်္ဘောနဲ့လိုက်သူတွေကသင်္ဘောလိုက်ရတာနဲ့မတူဘဲနဲ့ကိုယ့်ရဲ့ဌာနီမှာရှိနေသူတွေလူရှိကြပါတယ်။အခြားတိုင်းပြည်တွေကိုဆက်ရောက်ချိန်မှာလည်းဗုဒ္ဓဘာသာဝင်သင်္ဘောသားတွေကအဲ့ဒီမြို့မှာရှိတဲ့ဗုဒ္ဓဘာသာဝင်ဘုန်းကြီးတွေကိုပင့်ဆောင်ပြီးဆွံ့ခဲ့ကြတယ်။အစ္စလမ်ဘာသာဝင်တွေကလည်းအဲ့ဒီမြို့မှာရှိတဲ့မော်လဝီဆရာတွေ၊မော်ဇင်တွေ၊မော်လနာတွေကိုပင့်ဖိတ်ပြီးတော့ဘာသာရေးနဲ့ပတ်သက်တဲ့ဟောပြောမှုတွေလှုပ်ဆောင်စီခဲ့ပါတယ်။ခရစ်ယာန်ဘာသာဝင်တွေကလည်းသူတို့နဲ့သက်ဆိုင်တဲ့ preacher တွေ၊ father တွေကိုပင့်ဖိတ်လို့တရားနာကြတယ်။ဒါကြောင့်သူတို့ရဲ့သင်္ဘောကိုအခြားသင်္ဘောတွေကဓမ္မယုံလို့နောက်ပြောင်ခေါ်ဝေါ်ကြတယ်။သင်္ဘောသားချင်းချင်းကလည်းမင်းတို့ကသင်္ဘောမှမဟုတ်ဘဲကွာဓမ္မယုံပဲလို့နောက်ပြောင်ကြတဲ့အထိဖြစ်လာကြပါတယ်။အမားနဲ့တင်မောလိုက်တဲ့တင်မောသားတိုင်းလူလူပဲပတ်စံအေဖောင်ပြန်လာကြရတာကြီးဖြစ်ပါတယ်။ဒါကြောင့်ကျန်ရေးခဲ့တဲ့မိသားစုတွေကတင်မောသားတွေပြန်လာတဲ့အခါပျော်ရွှင်ကြရတယ်။အမားတွေကအောက်လက်ငယ်သားတွေကိုအေးအေးယူဖို့ထက်ပြုပြင်ဖို့ဆွေးနွေးတတ်ပါတယ်။
Swing ni lu mian le cini ma, tiga ni abis tengok bi bar. Di lu lada gua demo dari ka, tengah bi de lu mian sabau. Tengah dalam bi de lu subi, tengah bi de lu suja bar. Amar ni ka biasa jangan gua terkau biasa ni, salir di di sab bar. Di sab bi di mian salir ni, ambar di lu dah nama bi bar. Taja ambar di one, ambar di two, ambar di three subi. Tengah ni kau ni terkau ma, ambar di salir ni, tuan je ni jahbar ni. Ambar ni ni tuaga uzin li jangan gua macam kena xiao xia ni, tengah ni malu ambar ni ka, tuai. อุ้งเลี้ยว่าจ้างกูพี่บีโร่จงนั้นนั่นแท้ข้างกันนั่นข้างกันข้างกันเลยสาวเชนกว่าอุ้งเลี้ยจีบบุกันพี่ยากันเจ้าดีกันสงสารสาวสงใจอยู่กูดีอุ้บบุ้งเสียบีจงสาวไปลูกเชนกว่าอารมณ์เบียวรอทว่าไม่นักเลยก็เบี้ยงตัวเลยอากูยังถ้าเราพูดมีทว่าจีมาคุยดาวนี้อะไรล่ะอากูเล่าดาวทว่าทบทวนไปดาวบุ้งอะไรมาเลยทว่าเนี่ยกูรู้ว่าจ้างกูก็จ้างมาเลยพี่จ้างเรามาบุ้งอารมณ์เบียวไปเลยถ้าจ้างอันบ้านเองก็อุ้งเลี้ยก็เช่าท่าเล
ตอนนี้ก็เจ้าอุโกลงเมสาบีโร่ตะลุงฉันทามาซวยนอกบาเปตวามเลยติล่ะมะดีอูบยาอัมบาเดงกะเปียนพี่โร่ตะนี่โกลงซาโร่ตะลุงตะลุงตองเนมาเจียนนี่ดาบ่เสยยะจาโร่เมนตองเนมา 在那高龙山路，大龙在龙山路嘛，前年了不，谁也查了，没当年嘛，就是龙小皮包括，比如高龙山路皮包括，大龙小皮啥来的多，没嘛爸嘛没地大来么，第六呗，过去问来的问问也塞不得帮我，明年请他们，他帮请他来接地多些，讲不起不，过不孬嘛，都你也皮呗，哎，俺表姐的面包特别，第五包括表的，哪都顾个没几个问来的问的顾，是你的家，急忙看看东西不溜的，不老问了不老穿的了，没地的皮没皮子呢，哪都顾个问问那两家的顾地他不溜的路，穿的两家的顾。 ကားကနနာတီးထားဖို့လေလို့တယ်မလို့အဲဘဲနဲ့ထွက်နေတဲ့လမ်းကြောင်းတွေရှိရင်အမြန်ဆုံးပိတ်ပြဖို့လို့တယ်အဲ့လိုမလို့ရင်အိပောင်းနဲ့ဖားကားတို့ဖြစ်နေလိမ့်မယ်အဲ့ဒါငါပြောချင်တဲ့မြေပုံနှစ်ပဲတိရောက်ကြီးကပြောပြန်တယ်အဲ့တော့ဦးစင်းလေးကတာလူတာလူဆိုပြီးတာလူခေါ်ပါတယ်တတိယပြောချင်တဲ့ချက်ကတော့ငွေတွေကိုစုရဲဆိုပြီးမဲ့တမဲတွေကိုသဘောမထားဘူးတို့ချင်းချင်းရင်းနှီးပြီးဒိုးပါမဲ့နေရာ
ဆိုရင်ငွေတွေကအကျော်တည်သွားလိမ့်မယ်။လေပြတ်တဲ့လူလိုမင်းငွေတွေလေပြတ်သွားလိမ့်မယ်။အင်းအားမရှိတော့ဘူးပေါ့။ဥပမာငါသားလေးငွေတော့ငါကငွေလေးနဲ့အတိုးနဲ့ချထားတယ်။ဒါပေမဲ့အတိုးတွေငါမသုံးဘူး။အရင်နဲ့တည်းပြီးပြန်မြုပ်နေလိုက်တယ်။အရင်တွေကအတိုးတွေဖြစ်အတိုးတွေကအရင်တွေပြန်ဖြစ်။အဲ့ဒီမှာအတိုးတွေပြန်ဖြစ်ငါသားလေးစမ်းနေတဲ့သားရောက်လို့ချောင်းပုံမယ်လို့တော့ငွေကိုပြန်ထုတ်လိုက်တာမနေဘူး။ငါပြောစင်တဲ့တတိယမြောက်မြည်ပုံကအဲ့ဒါပဲကွာ။အဲ့လိုဆိုတော့ဦးစင်းလေးကမှန်မိတာပေါ့တကားကြီးအဖောက်ရဲ့။အာဒီဝနာပစ္စည်းတတိနဲ့အကျိုးဖြစ်ကုန်တာပေါ့သာရုပြာသာရုအဲ့လိုဆိုပြီးသာရုခေါ်ပြန်တယ်နောက်တစ်ခုကလလုပ်တဲ့အခါမှာလောင်းကစားမဆင်ရဘူးမျက်ချင်မျက်မမျက်ချင်သွားဟာဆိုတဲ့သဘောမျိုးမလုပ်ရဘူးတေချာတလောက်ကိုပဲလုပ်ရမယ်မျက်ရင်တော့အများကြီးရမယ်ရှုံးရင်ကုန်သွားမယ်ဆိုတာမျိုးကိုဘသူကအပြောဘလောက်ကောင်းကောင်းမလုပ်ရဘူးလောင်းကစားလုပ်လို့တော့မချမ်းသာနိုင်ဘူးကမွေးစရာရှိမြင်မြင်မွေးသွားလိမ့်မယ်တခါကငါးမိတ်ဆွေတယောက်ကမိုးကျောသွားအစွမ်းထက်တယ်တသိမ့်ပေးရမယ်အဲ့ဒီမိုးကျောသွားကလျှက်စီမီငိမ့်လို့ရတယ်လာနေတဲ့ရေဒီယိုကိုရက်လို့ရတယ်ဆိုပြီးငါ့ကိုလာပြီးပြောတယ်။ငါမေဆွေကမိုးကျသွားရောင်းနေစီကိုငါ့ကိုခေါ်သွားတယ်။သူတို့ကပါဇက်နဲ့လည်းပြောတယ်လှုပ်လေလှုပ်ပြတယ်။လျှက်စင်မီငိမ့်သွားတယ်လည်းငါတွေ့တယ်။ရေဒီယိုလည်းရက်သွားတယ်။အဲ့ဒါပြန်ရောင်းရင်30ရမယ်လို့မဆားရဘဲကမှပြောကြတယ်။ငါလည်းယုံသွားတယ်။ယုံတယ်ဆိုတာလည်းလောဘကြောင့်တသိန်းရင်းတာ30ရမယ်ဆိုတော့လူပဲကွာလူချင်တာပေါ့။အဲ့ဒါနဲ့မဆားရမတော့ရဲ့ဆူထားတဲ့ငွေလေးနဲ့ဝယ်လိုက်တယ်။အင်းရောက်လို့စမ်းကြည့်တော့လျှက်စင်မီမပြောနဲ့လက်နဲ့ဓမီတောင်းမှမငိမ့်ဘူးကွာ။သူတို့လုပ်ပြတာတွေကချူတင်စီမံပြီးတော့စနစ်တကျလိန်လိုက်တာငါမကျွမ်းကျင်မနဲ့သွားလုပ်မိတာဒီရချက်ကိုမြင်းမြတ်ထားရင်မပိုင်တဲ့အလုပ်မကျွမ်းကျင်တဲ့အလုပ်မှာဘာရင်းနှီးမြှုပ်နှံမှုမှမလုပ်ရဘူးတသိန်းမို့လို့ပေါ့ကွာဆယ်သိန်းဆိုရင်တော့ငါခွက်ဆွဲပြီးသရောင်းစားဖြစ်နေပြီအဲ့ဒါငါပြောချင်တဲ့၄ခုမြောက်မြေပုံပဲအဲ့လိုပြောပြီးနှစ်နှစ်ချင်းချင်းရီလိုက်ပါတယ်ဦးစင်းလေးကလည်းလေးလေးနဲ့နဲ့သာဓုခေါ်လိုက်တယ်ဒီနောက်မှာတော့မင်းကိုအတူချုပ်မှားချင်တာကတော့သူများပြောတာမယုံနဲ့ကိုမျက်စိနဲ့တွေ့တာတော့တော့ပဲယုံဒီဟိုဖောက်ကြီးကပြောလိုက်ပါတယ်နောက်တစ်ခုကလူတယောက်ကအိမ်ငားနေတာမသိတော့ဘူးကိုပိုင်အိမ်ဖြစ်အောင်ကြိုးစားရမယ်အိမ်ငားနေတဲ့ဈေးကကြားလိုက်ကိုပိုင်အိမ်တလုံးဖြစ်လာနိုင်တယ်ဆိုင်ဆိုရင်လည်းငားတာထက်ကိုပိုင်ဖြစ်အောင်ကြိုးစားရမယ်ငားတာကကြားတော့စိတ်ထောင်းလာတယ်စိတ်လည်းရှုပ်ရတယ်ကွာသေးတာရှိတာပဏာနာမဟုတ်ဘူးကိုပိုင်ဖြစ်အောင်ကြိုးစားဖို့ပဲအဲ့ဒီအပေါက်ကငွေအထွက်ဆုံးပဲကွာဒါကြောင့်ဆက်လေးလုံမယ်ဆိုရင်လည်းအငားမထောင်နဲ့အပိုင်ဖြစ်အောင်အရင်ကြိုးစားလိုက်အောင်အခုငါပြောတာကငါကုမြမြည်ပုံပဲအဲ့လိုတယောက်ကြီးအပေါက်ကပြောတယ်အဲ့ဒီနောက်မှာတော့သမင်းစားချင်းရောက်လာတဲ့အတွက်ဦးစင်းလေးကိုလည်းဆုံးကတ်ကြတယ်အမရင်ထွားနဲ့တယုတ်ကြီးတို့ကလည်းအဲ့ဒီเจ้าမှာပဲမနက်စာစားကြတယ်။ပ
Biro tu mema sekarang mata sahaja sih, tolong sama sih bu. Ari sekarang sih dia. Sekarang sih dia, lain nama sih bu. Taja mema mana ni anak itu, biar semua di lautan mereka. Jauh dia kau di tuan yang jangan dia mida tu mesti kau. Jauh dia kau tiga milu, tuki dia biar tuan. Sabi rumah ada sih bu. Belum loya mula sura bu, jauh dia biar sentuh mereka. Era ngah biar jenis mi bunye, cakup miao cakap. Jauh dia bawa kat mesti sabi dia sabi biar biar ni. Kau nak miao cakap lo, jauh sama bu, mesti show bu. Kau ni lengan dulu sih. Kau kah jenis ni, mesti lu kah jauh Kau lalu lalu mah asal tak lili, hongui kau lili be. Mereka bapa bapa kau sih kau, abis dia pahat dulu, abis dia perikat dulu sura ka, secara yang memang hobi. Kau cakap orang lu sih, ada tuan sama. Era orang mimin mana? Ngah biar jenis kau nak miao mi bunga lo, era be. Era ka ye jisong acah pilih me, cene. Mereka bapa bapa kau lalu kau mah, tabayan lah, wayan lah, ni mesti jiwa uno, tawa jiwa lah. Kau lalu biar dia siawan sih kau be luna ka tuan mah, tabayan ni esok bi tuan mah hobi kau. Amu lai belu naik naik sini sih juga, amu dia tua mah. Tapi yang wayang suvi tua mah mampu. Dia cakap le mimi tuh bau. Dia cakap ngah biar jenis mimi punya, kau nak kumiau cepet. Dia dah melu mesu mienga, tenang dah ikan mah tu kulau ye. Chan dah zoom, ludi apa dia dalih meno. Alah biar aku sini leka, taru tahun ni kau biro. Kau ambar kaji ya, aku biar mimi pun kau nak cakap. Ambar ni tu tak mampu, aku sini tu le tahun ni. Aku sini lain ni dia dia lomeng ngah le. Dia mimi pun ngah lomeng kau ni mimi pun melu. Lili ni naji, biar lai baru le. Amalnya hari senggang sabit tu mah susah mikir yang gue itu, terus mewah sih dia. Secara dia buaya yang jadi mah, atau ni mewah yang terlalu barai. Tak kata ni le, tu zaman kau ni gue orang gue bilang mah le. Ujung ni tu yang canggung le sahden salon ni bila barai. Tak jang amal ni tu aga, canggung ni orang tua barai. Lepas malu gue luar dari bawa le, tu je pahok le ni zin lulu canggung jauh lah terde. Terus tunggu aga canggung terima sih dia tu bini ni awam, sih kau inga, sekarang sih bila le sih dia. Ujung ni ada nama bela kalau orang terlalu cahlu, layak nara untuk mimpi barai. Jadi baru dia uji apa? Ambari, hotel awak mungkin beberapa kali agak kira mimpi pun kena cek. Aku biasa agak lupa bu, omi ngaji. Ada kali ye jitu ada. Lurus agak lurus kuku jauzah melu senza lega. Ada tongsan sih la, pipu le luar sih la, lupa mas senza ame. Ubah ma, amie kau lejen le lurus agak bini saya mian kau nemu jauzah melu suara. Ayo kau nene tongsan melu sih la. Kong ye bule lu, siapa ye bule lu, si ye lalu, perma senza ame. Mereka English ane ye ti dengan bule. Ini lu biar boleh sih ni. Time of reference, elah usulura, elah alway zon ti lu mata, ti bawa. Ubu makwa cerau depan mesir lu ga, lewe zin bolong ma pi ang jauza ramu, ma pi miamu. Miasi ma mienya lu ga naib mienya lu miu, ma lu miamu wa. Tongsan le sih, pi bule lu le sih, soalnya jauza ama be. Tapi ma belau di bapa mienya awam yang lewa me, soalnya gule sombia ta ame. Elo mohon ku jual lagi pini bela, jauh ni bela. Miao debu la sura, berdi ni mle. Uma suwaro, pelonggan jual le suwaro. Siapa asing kau la, miao asing kau la, tan asing kau la. Ni malu asing di lama la, berdi lama le sura ku jual di miao sombia tham. Elo ingli lo biar no, object of aim. Atu kau mae malu ubo wa, elo biar lo usin lika. Kau ba biar subi taru kore, taru kau nama ka. Elo amba tinu biar la mubu, cokul lebe biar ni dah lo, main lo mubu. Di nama lo jual pahaga. Omien ngah zaman nasi biar bibi, tungsi sebi biar awam. Elo sombia biar nasi ya omien doa le duri. Belu lo doa jare sura ku jare demi ya. Saru le duri desen sekarang sah biro. Susah amat dah ame. Eli aja guro kalari de reference. Atu biar ano elo aku silu mat dah ame. Elo susah biar kama. Ku mago elo lo nene suai si elo tungsi ame. Elo aku efficiency. Atu biar ano elo ilu mat dah ame. Nasun di cakar ku mago eli suai si elo suai nama sauni lo. Betul kan? Dah dah sih kita dua biru macam jual dua biru. Ingat lu lo straight forward atau mana as bawa. Atau di omi yang ajar gua atau abis TOCS. Ayo nalar dah ni macam sweating tua, macam halai biru. Di lu solo usin liga taruh dia. Aku lu cahana ada dua usin malay. Aku sih barai lu. Lili ni aji maino mulai baru ni. Ambil ni dua ru saudara pengi jangga abis dah dua biru barai. Cakap sih saya cah biru. Usin lu gua biru lu nalar barai. Tiap hari pagi le, khasan saya gua beli yang lu, puni jang malah ni de. Ambil yang sali di kali, ambil yang one, ambil yang two, ambil yang three sah bin, ambil yang nine di dua balu, beli ni yang gua beli suami jare. Eri sih gua biar we temia kain ni, sih ni laut de, temia kain itu ku bawa untuk habian de. Eri temia kain khasan gua cahdu mau, ambil yang lewi bolu we mah siung tuane, lewi tu mah hau mah. Pukul lah tu ya siap puni yang nabu gua, gua biar gua calon biu ni pikir aku, akhir macam pikir ni de. Tapi gua biar nabu gua pikir. Ambil ni nampu gua pilih, cakap lebih ni cakap siapa melu, cewa cah dua. Ambil ni kan gua cakap ni, atau cinta ni pilih de. Salib ni kan, wengi, wengi cakap ni kan, wengi, tiada nyokong kan, wengi ni kan.
Amaran sih kita tahu kau ini bi. Usin lagi ada tiaga usahnya ceno, pangji ni cah lari itu amaran ga, siapa pun bi sih kau bi ni ari. Tiada siapa pun ga, usin ni cah macam ibu ibu dengan sih kau cawan siwa ari. Amaran ni tuaru ga, usin ni cah kau ni dia yau cah ari. Usin ni dia biasa ni cawan, usin ni sekarang biasa ari. Macam ni tiada siapa pun ni sekarang biasa ari. Amari, aku ngah biasa sekarang, jero macam itu. Tapi mana biasa ni ceno biasa. Tolu ni ga, tahu ni biasa, kau cah bi mesti ibu ga. Nampunali biar me. Di jauh mah sahaja punya sibuk, sabi agak lihat kau ni, sabi orang ni terus ngah amir teh bihara. Tapi me sabi orang ni mesti me teh lagi, sabi orang ngah ini nubi biar dua lah, biar dua lah tahun lama sibuk, ada teh apa yang? Ngaruh dekai tahun ni ada, sabi orang ni tahun muda bau me tahun ni ada. Jangan nampu ngah ini nubi biar si dua lah. Tapi kalau sabi orang ngah tahun je baby, buat dua lah so ini, terus apa buat dua lah? Nampu buat lagi apa de? Elah jangan di jauh mah ngah sabi agak macam tahu, sabi orang buat biar pah biar, cuma cik cik lah. Biar time matang je, biar cepat biar le. Ada sebab orang ngaji sih biar kena bo. Tunggu je nih sebab orang ngaji tunggu bo, abis itu orang lepas gua. Taka di pay liu biar biar le. Mian lu ngan malay time lu isi gang sih me. Ada lili u sha jam biro, jubah kiri u pay le. Luar tunggu mah mui bu gua, piung lu mui la. Elu semua le. Taja ambar le ngan. Hou ba tujuh pau ya lu. Lili ni nih tau kan lay baru le. Mian biar biar ya me. Pegang ni siang ngomu biar sel lili de ma. Ambar de ni jimau bunoh. Aumian yang sali surai le pon ini, mewah bagusnya sih mau bawa. Ayo dia uji apa kah biar orang bawa tengah. Cenol le jam ibarai. Hari aumian yang sali tahun ni tu bika. Tercalu dia mau, tercinga cenol le lupa kain badi. Ayo biar dia uji apa kah. Taku dri dah meno. Biasi deh ne akama. Ubi kah kau mabir biasi deh gua mati mibo ye jire. Mia dilu be kain kain, mati lu be kain kain. Pule no. Ubi kah le dilu be gua, dilu be julun julun. Mati lu weh julung julung, abis ni caya orang ni. Abis ni caya bi soino, kau jiwa jadi biar bi bawa. Kalau kau ngan tiri caya meh, ayo tiri bi bawa. Si caya apa aji? Ayo mah biasa ya, si caya ayo ni ne, biasa itu ne luri ku siman tapa ne. Kata ka ada mau bubiya, pukulan lu pega cenderung sali di ku temiah tadi. Awak ni ngapir dia uji apa ka? Tahu bawa ni ku, seni caya thami panai, pukulan mau biasa, pukul caya rau mah mien ne. Alu semua ni lobi sama pauji ye, supi amat dengan biar mi biolai pare. Hari cuma bayar lomba nama cilar de, temanya jing ngapir aku dasar yang ka, pasi jami dua ratus pare. Ngapir aku jono ka, mimi macam di mana, tahun ni mabe teh thale. Tilo teh thabi de, nama ngapir aku jono ngene biar mudiku, dasar yang ka susah senyap biolu ni pare. Tapi mah amat de, tuhan de, tiuji apa tu ka, tapi biar je amat sangat biol ni jale. Hari cuma nama bayar mui, mau sih mui si biro, auto ku, kangen ngai sound thale. Ni tu tu mungkin gua ludi awal jual la deh. Eh tu gua apa jigo? Apa jigo? Jauh jual la beli biar. Tiada apa jiga. Jual la orang beli dia gua lu. Alu lu awal mah. Alu sebiji cahdo apa ni gua kau dua lu. Si lihat soane sengat biar ni barai. Ni tu tu ni luka le count ni ni na tau ni barai. Di nama lu dia apa jiga? Mama kan kanji mah tabung ni deh. Tabung siapa tu gua kau la bi. Eh ni tu tu luku si dia gua tabung tu pun. Bi dia gua tabung tu pun yai si deh. Eh ni aku. Di ni tu tu luku. Jauh mah bayar kotah lagi lu, tu kalau tuwe mewu tapar eh. Ngaya lau jalan kamar tuwe mewu gak biasa le. Tu ni tu ye ya si ni, sahaya leh jili le, pala bar eh. Tapi apa jika sahaya leh dia sahaya dia gua topi, ambah dengu pilai de. Ambah dengal eri sahaya gua pergi lo. Jauh mah yang ni de ni tu tu lu ye tapung ni, surong itu thang surah sahaya gua pami de. Eri tapung ye awal ni lu ye mu, temya mu, madai mu, luda mu, misu mu ni gua julung eri. Luzoi ngajuan gua, tasan yang alu si ni jau. Ati jadi yang benar itu gue pipi, laya pansi yang itu gue pipi, sudah gue datang cimi mampir jauh, papiya tawar le. Di nama ye ni gue, adi jangan le gue, tanin dah ikan le resah, lay bi kaca le. Adi ni gue sabi ngacuan le, pungji jauh gue piak tua bar le. Acha bar pipi adi pipa bi le nao, tua ma gue ya la bar le. Di nama, pipi gue tanzi ni dalih dia, pahmi mar le. Tua gue di sana tua le, perma dalih itu, tayar nyulu ami biji le. Tapi me ambar le gue, jauh sini gue dalu sese pipi, ngapiya gue langsor le ni le. Biar bau melaya melu sura, tajam ni yang bangun itu biar nyu suvi petua le. Biar nyu ni gua amat dengan tua kapal lonceh jari. Biar nyu ni ada lugu ma tua lade kelili petua le. Tapi ma biar dah cang yang pingu tanah kain lu suri ga, mien gua zine terusnya wenyau la jari. Tui demi lugu lami biak jari. Ini bawa gua mirori biar demi misu jari. Tapi ma kau sanga bu niye depe pukulah petua le. Pukulah ga amat dengan tay bawa gua calom itu nak kain bi biar petua le. Ari cinga ambat cinga, sali ni lay dua ro, jua mami si bahu. Ambat cingu mati ro, bukla ga cuaian nabu, tenane cimi abi.
เสียบุญีด้วยสูบิโรมาสูรุท้ายเห็นเป็ดชาเลยเดทว่าเลยอัตเตปยาวชาบาร์เลยอามาเนี่ยเปล่าเราพี่เมื่อเสียงหูจีบาร์เลยทว่าเออบุลีกูเช้านี้ยีกันน้ำมาพี่ลูกทารีนี่จะเมื่อชาบิบังลีเดียนลูอามาเดงาหูจีนี่เดียเดอันนี้น่ะอามาเดงาทำยังยังกูกาเวบุอัตเตปสูบีไล่สิเนี่ยชาลูมุตเลกูกันสังกุยยาบุชอบทารีโดกันสังกุยยาบาร์เลยอามาเดงาเนี่ยจะนี่ได้อันนี้ชาลูมุตเนี่ยเล่าพี่ของสีบุลีจีเนี่ยทว่านับบุกเบียดตัวเลยผู้กลายนับบุกงาคนนั้นดีแต่นั้นเปลี่ยนไม่รู้เลยจริงว่านี่บ้านเลยอุ้งเลี้ยงก็ดีจังกูจ่ายดีรู้ลงกูมาสิมาคอมเพียตัวเลยเอร่าจังอันบ้านดิ้งกูแต่นั้นเรื่องว่าจังกูลาบุมาไล่บ้านเลยอันบ้านดิ้งก็เลยจังกูตัวเลยอันบ้านดิ้งยาวรู้อุ้งเลี้ยงก็แต่นั้นกูทบีจีเลยอันบ้านดิ้งดีแต่นั้นเนี่ยทว่านับบุกเบียดเด็กผู้กลายนับบุกเปลี่ยนไม่เปลี่ยนรู้ละไอ้ลูกส่วนสลังก็เบบีรู้มั้งเลยแต่เลยจีเสี่ยวตอนเดียร์ชาลงเลยเบบีโดมาเลยมีสิ่งไม่มีเนื้อเลือดมาไม่มีตัวเลือดมาบอกว่ามีเนื้อเลือดอาทิตย์นี้ชิชิเจริญมาบีมาแล้วสาเหตุเรื่องสุราก็มุ่งมั่นส่งมีมั่นส่งตอนเดียร์ที่บาดวัดเลยมาเล่าในอังบาร์ที่อุจินเปล่าหน้าท้องไอ้ลูกไม่บีโดอุจินลีก็อังบาร์ที่ตอนนั้นกูอยู่บีมีแต่ตัวอยู่บีไล่บาร์เลยเดี๋ยวจีเป้าสีมันบีไล่เดวันนี้ตัวงาจวงการอ๋อทบมือเดินผ่านดีบีเล่เล่ปงอังยังก็พูกลาพูนสัตว์เลยพูกลาพูนก็ทำยังไงก็วันนั้นทุกคนอะไรที่มีอาชีพเพื่อก็ลงกูมาเทียนจีจ้าเลยแล้วเล่นลักขันลูจ้าเลยถ้าจะผู้กล้าเนี่ยตายไม่มีลักขันไล่จ้าบ้าเลยตอนนี้มาผู้กล้ารู้ลูซูก็ทั่วทั้งมาชีจะจับกูด้วยอาบ้านเนี่ยสลิดต้องซีกูที่เป็นเนี่ยที่มีอาได้บุสีมันจ้าเลยอามีเงี้ยอันนี้บ่าวนี่เนี่ยจับกูด้วยกูเพียงเลยสูงจ้าไปแล้วเสียดีใจต้องซาบีพิจารณาไม่รู้สีมันท่าเลยท่าไม่แม้ที่มีอาได้ยังกูงั้นจังกูไม่ไล่สีไปสักครั้งสามหมดสี่สิบจ้าเลยงั้นจังยังท่าวงาเอเจเรสินอุรีอาเจียบีชาบุยทับบุเนสักจีดกางูทบไปตัวมีเกินทับบุพี่ป่าเลยพวกเราลูซูก้าอัมบาร์เนสลีต้องซีกูอามินส่วนเนตมีอาใจนั่งเกจ่าเลยไอ้น้ำบูชูเดียก้ามีดูดีเลสกางูพี่ลาจับบีสัตว์ตากินกูสัตว์เอาจ่าเลยอาเจียดเอาจ่าเลยอามันเซจิการ์ไอ้อาเจียดเดียมาเดียวจีเอพาวเยสิมันจันเนไอซีดีเทท้าบีพี่ป่าเลยตัวสกางจ่าเลยนี่ยาก้าพี่อาตาชาวันเนตบีมาวีลาบ่าวพวกเราบ่าวเวทมีอาดีก้าอาเจียดเอาปีเดียนเอาอาลงลูลูไอพี่เอาตัวจ่าเลยไอ้นี่เช่นทบงทมยาดูงั้นจวงก็มีเรื่องอะไรกูการบีชาวกูมีมากูเจอลูเขาบอกว่าเนี่ยเรื่องเยรีเนี่ยเจ้าตาลีกูเช่าปีเลยพาร์โรเลยเยรีเนี่ยเจ้าตาลีก้ากูดึงกูเงินลูเล่นอะไรกูเลือดกูดึงเส้นนั่นบีทมยาลีกูเลือดกูเลือดเบี้ยจุดพันซีนังเก็บมาเลยไอ้นี่เอาที่ทมยาลีกูพี่ตาชาวมยากูช่วยน้าสวยดูสวยละจ้าเลยเดี๋ยวจีพ่อก็ทมยาพูกลายสบิงกูสวยลูมีน้ากูน้ากูสวยเลยบีเฮ้ยอังบาร์เดพูกลายที่มาลีกว่าไอ้ลูกเบี้ยไรเดอาบ้านเองก็ข้ามาทุ่งท่าเลยชาลมยูก็ทุ่งลูมองกูเจงาผู้กลายนับผู้กูทุ่งเชียงเลยเดอะไรเจม้าอาบ้านเองมาเล่าเนี่ยอุ้งเลี้ยงตังกูจ้าลายารอมองมือพี่ๆดูบ่าวที่น้ามาตั้งแต่เด็กก็จีจันกูต้องช้าเลยบีทุ่งท้าบีรออุ้งเลี้ยงกูตั้งแต่กูดูเลยป่าเลยอุ้งเลี้ยงก็งาเอายาวสบิลูดับบอกว่าหนุ่มวัยนั้นตั้งแต่ยังก็ชีบีเอลูสบิทุ่งท้าลูเชคูนี่เดออาบ้านเองจะเป็นกูเล่นเนปไลเดออาบ้านเองก็เลยทว่ากูตรียารอเมื่อยืดเดินตรงๆสีจ้าลาวาโรเลยถ้าบาปีเดียดีพี่บ่าวไปเรน่าพูกลางกันเลยท้องถึงกูชาวตัวบ้านเลยท้องไหนมาอย่างนี้นี่เรื่องกับพี่อันเนี่ยเตะตูเลยกับพี่อันก็พูกลางกูมีเนาะเมื่อวันเสาร์นี่เราพูกลางงามันนับพูแต่นั่นเนี่ยพี่ตาเลยเหรอเมื่อวานเจ้ากูที่รู้อันไหนเชี่ยตลาดกว่าเมื่อไงก็ยาวจ้าเจนตุยจ้าเมื่อไรยาวจ้างาเลยยาวจ้าเมื่อไรเลวิดมาทำยังกังซองงาเลยเลวิดมาทำยังกังซองท้าวไอ้ยาเจนเนี่ยตูเลยแต่เมื่อวันเจ้าหน้าเลยตูเลยไม่ตาเจนเลยดูเลยไอ้ลูกเจ้าพูกลาก้างับยาเอ๋ปีอะไรปีบาสิโรยังยุ่งมาพูดมาเนี่ยไม่เอาบ้าอังบาร์เลยส่วนงานอ่ะพูชาลงมือเนี่ยเปลี่ยนไม่เลวปีมาอุ้งเลี้ยงมีได้ยังขนาดเลวมาเปลี่ยนตัวไปเนี่ยอาจจะเช่นตาไปเลยดีไอ้ลูกเราสามากว่าและสามมาชี้จีมาเนี่ยงานเลี้ยงจุดนั้นจะไม่เข้ามาที่ลูกเจ้าหนี้ลงงับยาก้างับยาเลี้ยดีเนี่ยพูกลาเช่นแบบกูแต่อาจงทุ่งชาเลยดูพูกลามีเงินขนาดอะไรตัวน่ากูเรียนเสมีเลี้ยชาลูทรีเลตัวเลยแม่เสียสิการ์โรนายอยู่ตรงจังจูดว่าเกี่ยบีพี่ป่าเลยงับยาตัวเองเลือดดีกว่านั่งชงลูงับมาจ้าดีกว่าไอ้ลูกเชิงว่าไรป่าเลยอุ้งเลี้ยงก็เส้นตานาตากูจังพิลูตาตานาบังกูจับปีเลยเดี๋ยวอันบ้านเองก็จ้ากูเลี้ยงสุดจ้ะนี่จริงไหมยังกูช่วยนี่เดี๋ยวถ้ากลีบยานอยู่จ้าการ์โรกลีดิ้งงับท่าป่าเลยอุ้งเลี้ยงก็อันบ้านเองกูตานาโรจังกูมาจ้าโคตรยาหัวป่าเลยอันบ้านเองก็อุ้งเลี้ยงกูเก่งกับจีชูมีเดี๋ยวอุ้งเลี้ยงก็ขนาดที่นี่อีเจนี่บ้าเลยอาวารินี่เนี่ยเป็นลูกพี่เดชรักกูมาพิจารณาไปเมื่อ
อุ้งเลี้ยนนั่งลงตามมาที่อาเขียนเอาหนีบีสุรากุโรอัตโตรากเก็บขมีเลยเชิงอาลาตัวจ่าเรก้าเอามาเดงอาเลยเอ็นดีเยียลาเลยเอริก้าอุ้งเลี้ยก้าเอามาเลยเมย์สิ่งลีอันเนธไทยเนี่ยดีงาสาวนี่ละอาทิมาไม่รู้บุตรทว่าตัวเมย์อุ้งเลี้ยนพ่อจีเนตูเมย์ที่มาหนีเขียมเลยเอริลูไม่ดมัวเลยเอริก้าที่อยู่ที่พ่อก้าที่มาเอามาเลยเมย์ก้าที่มาเก็บเงินเพื่อเนี่ยขบับแบบบีบีภาษีเฟดมูดิอารูอัตโตรเนตมูดิอารูกุเลเอาหนังบีบี แต่ข้าก็ไม่เชื่อเงี้ยเลยกับลีเป็นเหลวเลยเอาหนังบีบีเมื่อเอาหนังดีละก็ไม่ยังเนี้ยก็มันน่าจะมูดีอ่ะกูรู้มาเอาหนังดีบุเอารู้สิเราเอามาเดี๋ยงก็เสียชาบะอุ้งเลี้ยนพ่อเย่เจ้าเย็นเนี่ยมาเปล่าสุนีเดมันน่าจะมูดีอ่ะกูเอาหนังยามาบุเบียจะชาลุมาบุเบียเอาบ้าที่เมียเอารู้เปล่าอุ้งเลี้ยก็ตาลูกขวบอะไรที่น้ามาเราอุ้งเลี้ยก็เอาบ้าเดี๋ยงกูเสียงพังกูตัวเองไปเลยบ้าเลย อาบ้าเดียยังขังไว้ก็อารมณ์มันสีกาบาร์เลยพี่อาตาเจ้าหน้าก็ทำก็มามาแกนทัวร์สาเรนี่อะไรก็บาร์ลายเอาจ่าเลยแต่ยังสิ่งเหล่านี้พี่ได้จีก็อุ้งเลี้ยเจ้ามาชี้เด็ดเองก็มามาแกนแก่จีที่ยาวไปเลยชาลูจีดีก็เลยขลิ่ยด้วยบ้ามามาบุบุตัวเล็กวันวันสาวสาวไม่รู้พี่เจ้าเลยทว่าเนี่ยมามัวกันเลยตัวดีเด็ดเจ้าเจ้ามีรู้ไหมเนี่ยพี่อันยูกลิ่วด้ามีเงินทัวร์กูซ่าสาวสาวมาพี่เจ้าพี่อาชีมาเดี๋ยวสาบอยู่บาร์เลย อันนี้ยังอยู่เลยถ้าเขาเล่ามาเราอุ้งเลี้ยนพ่อก็อุ้งเลี้ยนเอาไว้ท่าท่าทว่าอุ้งเลี้ยนไม่ชีรบุไอ้ลูกเล่นนี่ชอบอยู่เลยอามาเนี่ยชอบอยู่อุ้งเลี้ยนขังกูวันจีรบุเขาบอกมาสั่งลุงจีเนี่ยสารเจ้าจีท่าเกล้ากูตุยอะไรไอ้ลูกสาวก็รู้เนี่ยขม่าถ้าแบบพี่เด็กพี่บ้าบีกล้าแทนจ่าเลยก็เป็นเรื่องมาจำมาพยายามเนี่ยลีนี่จะนี่ได้ป่ะเลย ไอ้ที่เป็นมีก็ทว่าล่ะเลยเอาเมียเดินสั่งเลยน้าเจ้ากูนี่เอามาหาบ่จ้วงซุนเนี่ยแต่รอแต่เรื่องนี้จ้วงซุนจ้าก็พี่บีใจเลยเดี๋ยวนี้จังก์ไอ้ที่สั่งเลยกูมีเอาบีพี่เลยเดี๋ยวพี่ตัวมาเลยมามาแกงแกงจีไม่ยอมมีมาไหมไอ้ที่สั่งเลยก็ข้าจูบีรู้มาทุกอย่างนี่มีตัวเลยลูกเอามีเอาบีพาตัวมาเลยเจ้าเนี่ยเป็นงานลูกเรียกเลยเรื่องเสียงบีเป็นเรื่องกูจ้ากงจ้าเลยไอ้ที่สั่งเลยมาลูกเรียกเนี่ยตาสั่งเลยลูกตั
လီရဲ့နာမည်အောင်မြဒင်းလို့ရေးထားတဲ့စာတမ်းပါပါတယ်။အဲ့ဒီပြင်ချက်မှာကျိုးချောင်းပါပြီးအဲ့ဒီကျိုးကတငယ်လေးရဲ့ညာလက်ကိုပတ်ချီထားသလိုရှိတော့ဒီတငယ်လေးကလည်းလွင့်စင်လို့မကြနိုင်တော့ပါဘူး။နောက်ဆုံးမှတော့အဲ့ဒီပြင်ချက်ကလေးရဲ့အရှင်နဲ့တောင်းပြဘကိုထိုးပြီးတင်သွားတယ်။အဲ့ဒီတငယ်လေးကတော့သတိမရသေးပါဘူး။အဲ့ဒီချိန်ဦးစင်အောင်ပါတင်ဆွမ်းခံကြွလာတာနဲ့ကြုံတော့အဲ့ဒီတငယ်လေးကိုသွားပြီးတွေ့တယ်။ဒါပေမဲ့မမနိုင်ရှာဘူး။ဒါကြောင့်အနီးနားမှာရှိတဲ့သူတွေကကဲတကာတို့ကြီးပြင်းချက်အတိုင်းသာကြောင်းကိုမားခဲ့ကြပြီတော့အဲဒီလိုမိန်တော်မူလိုက်တော့အနီးမှာရှိတဲ့ဒကာတွေကလည်းပြင်းချက်ကိုဝိုင်းပြီးထမ်းကြပါလေကျောင်းကိုရောက်တော့တငယ်လေးကိုကျောင်းမကိုတင်ထားပြီးဂျမ်းမယိမှုကိုပင့်ပြီးပြပါတယ်ဂျမ်းမယိမှုကလည်းငချက်နဲ့ဆန်းသက်ပြီးတဲ့နောက်ထိုးတဲ့နဲ့စီးပွားတွေကိုထိုးနှက်ပြီးတယ်ဘာမှမပူပါနဲ့ဗျာအမြင်ရကြပြီးလန့်ပြီးမိသွားတာစကူလုံးမှာထိခဲ့တဲ့ဒဏ်ရာဒဏ်ချက်လည်းမတွေ့ရပါဘူးမကြခင်သတိပြန်ရလာမှာပါမသိပါဘူးဗျာဂျမ်းမယိမှုကအဲဒီလိုပြောတော့ဦးစင်အောင်ပါတင်ကသာရုခေါ်ပါတယ်။အဲဒီနောက်တခါလေးကတငယ်လေးကိုသေလာကြတဲ့ပြင်ချက်ကြီးကိုဘယ်နေရာမှာထားရမလဲဆိုတာကိုရှောက်ထားကြတော့ဦးစင်အောင်ပါတင်ကကျောင်းဝင်ခြံစည်းရုံးမှာရိုက်ထားလိုက်ကြကွာ။အဲဒီလိုမိတ်လိုက်ပါတယ်။ဒါကြောင့်ရွာသားတွေကလည်းအဲ့ဒီပြင်ချက်ကြီးကိုယူလို့ကျောင်းရဲ့ခြံစည်းရုံးမှာတွားပြီးရိုက်ထားလိုက်ကြပါတယ်။အဲ့ဒီချိန်ကစားပြီးဦးစင်အောင်ပါတင်ရဲ့ကျောင်းကအောင်မြတင်ကျောင်းဆိုပြီးအမိတွင်ခဲ့ပါတယ်။ဦးစင်အောင်ပါတင်ကသတိမေ့နေတဲ့တငယ်ကလေးကိုငုံကြည့်လို့ဒီကောင်လေးကလည်းအသားညွန်ညွန်နဲ့ငါလိုပဲအညာသားလေးနဲ့ပဲတူပါရဲ့ပြားသားကြောင့်ရွာမှာတော့ရင်မျောကန်းနဲ့တယောက်တိုးလာပြန်ပြီသူ့ကိုလည်းအကောင်ကြီးသွားမွေးရမှာပဲအဲ့ဒီနေ့ကိုလည်းငါသိနေပြီသူ့အတွက်လွယ်သွားပြီပေါ့ရင်မျောကန်းနဲ့အောင်မြတင်ကြီးအဲ့လိုနှစ်နှစ်ချက်ချက်ကြီးမိန့်တော်မူလိုက်ပါတော့တယ်ဝိဓုဇလန်ကလေးကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ဝိဓုဇလန်ကလေးကတော့စာရေးဆရာမင်းသိန်းခရေးသားထားခဲ့တဲ့ရင်မျောကန်းနဲ့အောင်ပါတင်ဆိုတဲ့ဝိဓုဇလန်လေးကိုအစာဆုံးတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ KGK2 channel လေးကိုလည်း like and subscribe လုပ်ထားပေးပါဦး။ဒီနားမှာရှိတဲ့ Nudie Bay လေးကိုလည်းနှိပ်ထားပေးပါဦးခင်ဗျ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျ။